ဘေးရမင်းကနော်သူ့ရဲ့မွေးဖွားခြင်းကိုကျမတို့အရင်ဆုံးကြည့်ရအောင်နော်ကပောက်ကျန်ခန်းကြီး35အငယ်16ကနေ18မှာကျမတို့မြင်ရတယ်အဲ့ကျမနဲ့အတူတူကြည့်ရအောင်ကပောက်ကျန်ခန်းကြီး35အငယ်16ကနေ18 1 2 3 turn out တဖန်ဘေတလာအရက်မှခยีသွားပြန်၍အေဖရမျိုးနှင့်နီးတော့ခါယာခေလာသည်သားဖွားအံ့သောငါအချိန်ရောက်၍ပြင်းစွာသောဝေဒနာကိုခံရ၏ထို့သောပြင်းစွာခံရစဉ်တွင်ဝမ်းဆွေးကမစိုးရိမ်နှင့်သားယောက်ျားကိုရသည်ဟုဆိုလေ၏ယာခေလာသည်တေအံ့ဆဲဆဲရှိ၍ငံဝိညာဉ်ထွက်စေခါထိုသားကိုဘေနောနိအမည်ဖြင့်မှဲ့လေ၏အဘမူကားဘင်ယာမင်အမည်ဖြင့်မှဲ့သည်အာမင်အဲ့တော့ဒီဘင်ယာမင်ကဘမမွေးတယ်လေဆိုလို့ရှိရင်သူကဂတိတော်ပြီမှာမွေးတဲ့သားဖြစ်တယ်နော်ကျန်တဲ့သား7ယောက်ကဒီဂရိတော်ပြေပြင်ပမှာမွေးတဲ့သားဖြစ်တယ်ဒါပေမဲ့သူကတော့ဒီအေဖရက်မျိုးအနီးဘေတလကနေပြီးတော့အေဖရက်ကိုသွားတဲ့နေရာအနီးဆိုတဲ့နေရာမှာသူအဲ့ဒီနေရာဟာတကယ်တော့ဂရိတော်ပြေနော် promise land ထဲမှာရှိတဲ့မြို့လေးတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့သိရတယ်သူတယောက်သေးကပဲအဲ့ဒီမှာမွေးတာဖြစ်တယ်အာမင်အဲ့တော့တကယ်ပဲထူးခြားတဲ့သားလို့လည်းပြောလို့ရတယ်သူ့ရဲ့မွေးဖွားခြင်းမှာသူ့ရဲ့မိခင်တော်ဆုံးသွားတယ်နော်သူ့မိခင်ကမဆုံးခင်မှာသူ့ကိုတွေ့တဲ့အခါသူသားကမွေးဖို့ရန်အတွက်အရန်ခတ်တယ်ဆိုတော့ကျွန်မတို့မြင်ရတယ်နော်သူဘေးရမင်းမွေးဖို့ရန်အတွက်နာနာကျင်ကျင်နဲ့မိခင်ကမွေးဖွားရတယ်အဲ့မှာသူ့ရဲ့အသက်ကိုပါသူပေးရတော့မယ့်အချိန်နော်အသက်ထွက်ခါနီးအချိန်မှာသားကိုကြည့်ပြီးတော့နာမည်မေးပေးလိုက်တယ်အဲ့နာမည်ကတော့ Sons of Sorrow လို့အဓိပ္ပာယ်ရတယ်ငါရဲ့နာကျင်ခြင်းငါရဲ့ဝမ်းနေခြင်းလို့အဓိပ္ပာယ်ရတာဖြစ်တယ်ဘေနောနီဆိုပြီးတော့သူ့ကိုနာမည်မှဲ့ဒါမဲ့သူလေးဆုံးသွားရောသူ့ယောက်ျားကနော်ယာခေလာရဲ့ယောက်ျားကနာမည်ပေးတယ်အဲ့ဒီသားကိုဘင်ယာမင်လို့နာမည်ပေးတယ်နော်ဘင်ယာမင်ရဲ့အဓိပ္ပာယ်ကတော့အဘဤလက်ယုံလို့အဓိပ္ပာယ်ရတာဖြစ်တယ်ဝါးဟာလေလုယာအမေအမေကငါဤနာချင်းချင်းငါရဲ့ဝမ်းနေခြင်းလို့နာမည်ပေးပေမဲ့အဖေကသူ့ကိုနာမည်ပေးတဲ့အရာကတော့အဘရဲ့လက်ယုံလို့အဓိပ္ပာယ်ရတာဖြစ်တယ်မိတ်ဆွေသိလားဖယားသခင်ကကျမတို့ရဲ့အသက်တာကိုကောင်းကြီးပေးခြင်းနဲ့ဖယားဖြစ်ပါတယ်။ကျမတို့ကိုသူကကျမတို့ဟာတကယ်တမ်းတော့ပြောရမယ်ဆိုရင်ယေရှုကိုသာမရဘူးဆိုရင်ကျမတို့ဟာ Sons of Sorrow တွေဖြစ်နေပြီ။ဝမ်းနေခြင်းတွေနဲ့ပြည့်တဲ့လူတွေပါဟုတ်လားကျမမမိသေးတယ်ကျမယေရှုကိုမယခင်တော့ကကျမဘလောက်ဝမ်းနေခဲ့ရလဲဆိုတော့ကျမမမိသေးတယ်အဲ့တုန်းကနာကျင်မှုတွေအဲ့တုန်းကမျောလင့်ချက်မဲ့တဲ့အရာအဲ့တုန်းကရှုံးနေတဲ့ဘဝကိုအခုပြန်စဉ်းစားကြည့်မယ်ဆိုရင်တကယ်ကိုဆိုးရွားတဲ့ဘဝဖြစ်ပါတယ်တကယ်တော့အဲ့ဒါကကျမရဲ့ destiny ဖြစ်တယ်အပြစ်ကြောင့်မို့လို့ကျမတို့လူသားတွေအားလုံးဟာအပြစ်ကြောင့်မို့လို့အဲ့ဒီဝမ်းနေခြင်းအပြစ်ကြောင့်မို့လို့အဲ့ဒီဆုံးရှုံးခြင်းတွေမှာကျမတို့ဟာသွားရမှာပါအဲ့နာကျင်မှုဟာတကယ်တော့ကျမတို့အတွက်အမှန်ပဲဖြစ်တယ်ပုံမှန်အားဖြင့်သားတွေကိုနာမည်ပေးတာယာခေလာတို့လေအာတို့ဖြစ်ပါတယ်နော်မိခင်တွေကနာမည်ပေးကြပြီသူတို့ရဲ့ပေးတဲ့နာမည်နဲ့ပဲအိသားတွေကဆက်ပြီးတော့ကြီးပြင်းကဒါပေမဲ့ဒီဘေးအမင်းကတော့ထူးခြားတယ်အမင်းကနာမည်ပေးတယ်ပေးပြီးသားပဲတကယ်တော့ဒီနာမည်နဲ့ပဲသူဆက်သွားရမှာနာကျင်ခြင်းဝမ်းနေခြင်းဆိုတဲ့အရာနဲ့ပဲဆက်သွားရမှာဒါပေမဲ့အဲ့ဒီကြားမှာအဖေကဝင်ပြီးတော့သူ့ရဲ့အနာဂတ်ကိုပြောင်းလဲပေးလိုက်တာဖြစ်တယ်ဒီနေ့ဒီလိုပဲကျမတို့ရဲ့အသက်တာကိုလေယေရှုခရစ်တော်ကကြားဝင်ပြီးတော့ကျမတို့ရဲ့အနာဂတ်ကိုပြောင်းလဲပေးခဲ့တယ်ဟာလေလုယာယေရှုဟာကျမတို့အပေါ်မှာကျမတို့ရဲ့အနာဂတ်တွေကိုပြောင်းလဲစေတော်သူကျမတို့သတ်မှတ်ခံထားရတဲ့အရာတွေကိုပြောင်းလဲစေတော်သူဖြစ်တယ်ကျမယေရှုကိုတကယ်ကျေးဇူးတင်တယ်ကျမဘဝရှုံးနေတဲ့ဘဝကနေပြီးတော့အောင်မြင်ခြင်းဟာယေရှုကြောင့်ရခဲ့တာဖြစ်တယ်သူကစာရာအီးဆိုတဲ့အရှုံးသမားကိုအောင်မြင်တဲ့သူအဖြစ်သူပြောင်းလဲပေးခဲ့တယ်ဒါနဲ့မိတ်ဆွေကိုလည်းဒီတိုင်းပဲယေရှုဟာပြောင်းလဲပေးနေတာဖြစ်တယ်အာမင်ပြောပါဦးငါအဖေကငါအပေါ်မှာသိကောင်းမြတ်တယ်အာမင်ငါဖေကငါပေါ်မှာသိကောင်းမြတ်တယ်ဟာလေလုယာတကယ်ပဲသင်ပေါ်မှာကောင်းမြတ်တဲ့ဖရားဖြစ်တယ်သင်ကိုကောင်းချီးပေးခြင်းနဲ့သူကဒီသားကိုမြင်တဲ့အခါမှာငါအားကိုးရတဲ့သားဖြစ်လာမယ်လို့မြင်တယ်မိတ်ဆွေတို့လားကျမတို့ဟာတကယ်တော့ဘာမှမဟုတ်ပါဘူးဖရားသခင်အားကိုးရတဲ့လူဖြစ်ဖို့အတွက်ကျမတို့ကဘာမှမလုပ်လဲဒါပေမဲ့ကျမမမိသေးတဲ့ယေရှုကိုရလာပြီးတဲ့အခါမှာဖရားကကျမကိုပြောလာတယ်စာရာအိမင်းကသုံးမယ်
်မင်းဟာငါအားကိုးရတဲ့သမီးဖြစ်လာမယ်ငါရဲ့နိုင်ငံတော်ထဲမှာကြီးမားတဲ့အမှုတွေကိုမင်းပြုလိမ့်မယ်ငါရဲ့လက်ယုံဖြစ်လာမယ်ကျမစဉ်းစားတယ်ကျမလိုလူကဘာမှမမထိုက်တန်တာကျမလိုလူကဘာလုံးနိုင်မှာမို့လို့လေဒါပေမဲ့အဖေရဲ့အမြင်ကတော့ငါအားကိုးရတဲ့သူဖြစ်လိမ့်မယ်ဟာလေလုယာငါအားကိုးရတဲ့သားဖြစ်လိမ့်မယ်ဟာမေငါအားကိုးရတဲ့သမီးဖြစ်လိမ့်မယ်ဒါကြောင့်ကိုကိုကိုတန်ဖိုးမရှိဘူးကိုကိုကိုဘာမှမဟုတ်ဘူးလို့မမြင်ပါနဲ့ဖခင်ရဲ့အမြင်နဲ့ကိုကိုကိုမြင်ပါတင်းရဲ့ဖခင်ကတင်းကိုတန်ဖိုးမရှိဘူးလို့မမြင်ဘူးတင်းရဲ့ဖခင်ကတနေ့မှငါအားကိုးလို့ရတဲ့သားငါအားကိုးလို့ရတဲ့သမီးလို့တင်းကိုမြင်နေတာဖြစ်တယ်အာမင်အဲ့ဒီဘဝမှာကျမတို့ဟာအသက်ရှင်ရသောသူတွေဖြစ်တယ်ဆိုတာကိုကိုကိုသိပြီးတော့စိတ်ချမှုနဲ့ကျမတို့ရှောက်လှမ်းရအဲ့ဒါအဖေရဲ့အလိုပဲဖြစ်တယ်အာမင်ဟာလေလုယာအဲ့ဒီမှာကျမတို့ဘင်ယာမင်ရဲ့အသက်တာတစ်လျှောက်ကိုကြည့်မယ်ဆိုလို့ရှိရင်သူဟာအယံကိုမျက်နှာသာခံစားရသောသားတစ်ယောက်ဖြစ်လာတယ်။သူ့ရဲ့အကိုယောသက်ကလည်းသူ့ကိုတိတ်ချစ်တယ်။နော်သူ့ရဲ့အဖေကလည်းသူ့ကိုချစ်တယ်။ဒီဘင်ယာမင်နဲ့ယောသက်ရဲ့ဖြစ်ပျက်မှာကျမတို့ကြည့်မယ်ဆိုယောသက်ကယေရှုခရစ်တော်ကိုပုံဆောင်တာဖြစ်တယ်။ကျမတို့ယောသက်ရဲ့အသက်တာတစ်လျှောက်ကိုကြည့်မယ်ဆိုရင်ယောသက်လုပ်ခဲ့တဲ့အရာတွေအားလုံးဟာယေရှုခရစ်တော်နဲ့သူဟာ prophet ပြုချက်ဖြစ်တယ်။ယေရှုကြွလာမယ့်အရာကိုသူကကြိုတင်ပြီးတော့ prophet ပြုထားတာဖြစ်တယ်။ဥမာသူဟာလူတွေကိုတေတဲ့ဘေးကနေအစာငတ်မှုခေါင်းပါခြင်းဘေးကနေကယ်တင်တယ်။ဒီလိုပဲယေရှုခရစ်တော်ဟာလည်းလူသားတွေကိုအသက်သေသာရအသက်မှာသွားပြီးတော့เนาะကျမတို့ငရေသွားရမယ့်အရာကနေပြီးတော့ယေရှုကကယ်တင်ခဲ့တာဖြစ်တယ်။ယောသက်ဟာရောင်းစားခြင်းခံရတယ်။ဒီလိုပဲယေရှုဟာလည်းအသေးသက်ခြင်းခံရဖို့အတွက်ယူရရှကာယိုရဲ့ရောင်းစားခြင်းကိုခံရတယ်။သူ့ရဲ့ညီအကိုတွေကပဲသူ့ကိုပြန်ပြီးတော့တစ္ဆာဖောက်တယ်။ဒီလိုပဲယေရှုကိုတတ်တဲ့လူတွေကလည်းအခြားလူတွေမဟုတ်ဘူး။ဣသရေလလူတွေပဲယေရှုကိုယောမလူတွေလက်ထဲမှာတတ်ဖို့ရန်အတွက်အတားဖြစ်တယ်။ယောသက်ရဲ့တက်တာတစ်ခုလုံးကိုကျမတို့ non teacher study လုပ်ကြည့်မယ်ဆိုလို့ရှိရင်သူဟာယေရှုခရစ်တော်ကိုကြိုတင်ပြီးတော့မြေကြီးပေါ်မှာ prophet ပြုတဲ့ပုံဆောင်ချက်လူတဦးလေးပဲဖြစ်တယ်။နော်ကျမ်းစာတွေရဲ့ပုံကိုယ်တော်တော်များများထိုတိုင်းပဲဖြစ်တယ်။ဥပမာမောရှေဆိုလေယေရှုကိုပုံဆောင်တဲ့သူဖြစ်တယ်။နော်ကျမတို့ဒါဝိဒ်ဆိုလေထိုနီး၎င်းပဲ။ဒါပေမဲ့ယောသက်ကယေရှုခရစ်တော်ကိုပုံဆောင်တယ်။ဒါဆိုရင်ဘင်ယာမင်ကဘသူ့ကိုပုံဆောင်တာလဲဆိုရင်ကျမတို့ကိုပုံဆောင်တာဖြစ်တယ်။ဘင်ယာမင်ရဲ့အသက်တာကကျမတို့ကိုပုံဆောင်တယ်။ဘင်ယာမင်နဲ့ယောသက်ကိုသူတို့ရဲ့ relationship ကိုကျမတို့ကြည်တိုင်းကြည်တိုင်းမှာယေရှုနဲ့ကျမတို့ရဲ့အသက်တာကိုမြင်ရတာဖြစ်တယ်။ဘင်ယာမင်နဲ့ယောသက်ကညီအကိုအရင်းတွေဖြစ်တယ်။အမေတယောက်ထဲအဖေတယောက်ထဲကနေမွေးလာတဲ့ညီအကိုတွေဖြစ်တယ်။ယာခေလကနေမွေးလာတဲ့သားနှစ်ယောက်ဖြစ်တယ်။ဒီလိုပဲယေရှုနဲ့ကျမတို့ဟာလည်းညီအကိုတွေဖြစ်တယ်။ယေရှုကကျမတို့ကိုညီအကိုလို့ခေါ်တယ်။အာမင်ယေရှုကကျမတို့ရဲ့အကူအကြီးဆုံးဖြစ်တယ်။သူကကျမတို့ရဲ့အဦးတည်။ဟာလေလုယာ။အာမင်။အဲ့တော့ယေရှုခရစ်တော်ဟာကျမတို့ကိုချစ်တယ်။ဒီလိုပဲယောသဟာလည်းဘင်ယာမင်ကိုချစ်တယ်။အဲ့တော့အဘမွေးတဲ့နော်။ဒါအဘဒီသူ့ရဲ့အဖေယာကုပ်ကိုယ်တိုင်ကလည်းဘင်ယာမင်ကိုချစ်တယ်။ဘာကြောင့်မလဲဆိုတော့သူအချစ်ဆုံးမိန်းမကနေမွေးတဲ့သားလေးဖြစ်တယ်လို့ယောသကလည်းအခြားတိုင်းပြည်မှာနော်ရောင်းစားခြင်းခံလိုက်သူကတော့သေပြီလို့ပဲမှတ်တာပေါ့နော်ယောသက်သေပြီလို့သူသိတဲ့အခါမှာယာကုပ်ကယောသက်နေရာမှာအစာထိုးပြီးတော့ဘင်ယာမင်ကိုအယံမဲချစ်တယ်သူရဲ့အချစ်တွေအားလုံးကိုသူကပုံအောပြီးတော့ဘင်ယာမင်အပေါ်မှာသူကအနှင်းလိုက်တာဖြစ်တယ်မိတ်ဆွေသိလားကျမတို့ကိုလည်းခမီးတော်ဖခင်တိတ်ချစ်တယ်ဘလောက်ထိချစ်တယ်လဲဆိုရင်သူ့ရဲ့သားတော်ယင်းကိုစွန့်တော်မူသည့်တိုင်အောင်ကျမတို့ကိုချစ်တယ်အာမင်အဲ့တော့ယောသက်ကလည်းသူ့ရဲ့ညီကိုချစ်တယ်ဘလောက်ထိချစ်တယ်လဲဆိုလို့ရှိရင်ဒီညီကိုသူမမြင်ရဘူးဆိုလို့ရှိရင်တဲ့ကျန်တဲ့ညီကိုတွေပြောတယ်မင်းတို့နောက်တစ်ခါဒီနေရာကိုပြန်မလာနဲ့အဲ့ဒီချိန်မှာအဲ့ဒီညီကိုတွေကသူ့ကိုယောသက်ကိုသူတို့ညီမမသိသေးဘူးအဲ့ကုတူပြီမှာသွားပြီးတော့အစာခေါင်းပါတဲ့အတွက်ကြောင့်အစာသွားဝယ်တဲ့အချိန်ဖြစ်တယ်အဲ့လိုမျိုးသွားဝယ်ဖို့ကြိုးစားတဲ့အခါမှာယောသက်ကပြောတယ်မရောပေးဘူးသူတို့ကိုမပေးတော့ဘူးအစာအကယ်လို့မင်းတို့လိုချင်တယ်ဆိုလို့ရှိရင်မင်းတို့ရဲ့ညီအငယ်ဆုံးဘင်ယာမင်ကိုခေါ်လာရမယ်ဘင်ယာမင်မျက်နှာကိုမမြင်ရင်ငါမင်းတို့ကိုအစာမပေးဘူးဆိုပြီးတော့ပြောတယ်တော့ကျမတို့ကဘာကြောင့်ခန်းကြီး53အငယ်9မှာတွေ့ရတယ်တော့ကျမနဲ့အတူဖတ်ကြည့်အောင်ညီကိုမထင့်လင်မသွားပါအကြောင်းမူကားထိုသူကသင်တို့ညီမပါလင်ငါမျက်နှာကိုမမြင်ရဟုပြောထားပြီဟုအဘအားပြန်ဆိုလေ၏အတော့သူကနော်ဘင်ယာမင်ကိုယောသဟာမတွေ့မချင်းရှာတယ်ဘင်ယာမင်နဲ့သူနဲ့အတူတူတလုံးတဝတယ်မဖြစ်မချင်းယောသက်ကလက်မလွတ်ဘူးမရမချင်းရှာရဲဆိုတော့တွေ့ရ
And then Yeshu got a Tony Lagame, Jamaro net tune, Talon to Ware, Mapimachin, Jamaro go share. Nayeti Simbiro, Jamaro go, Jamari winning, okay, no do do pite. Ame Mayamachinsha, Tegero, Yotaka, Egurupima Gamsa Navy, Payan Campion Navy, Maymale Yanavi, Kalele Yanavi, Piomes, Puata the Kugo to Salo Yare. Tabeme Bajan to a Nigo Sharale, to Chite at Rajam pite. In a Yeshu let Tony Lagame. Kangim Boma, Bonsis in a Sampero Mudo Payapite. Along Shide, Tumak Lapare Kang in the Mane Shide, Kangim Bonsis in a Along Shide. Tabi Majamaro was shy. Jamaro net tunet alone to worry Mapimachin, Thuha Anami Upite. Jamaro Pimia atra to Mijigo lakere, to John Kane, to Lapir Jamaro a Pimia to Kara in Boma. They can be here. Hallelujah. And tomorrow, ye at the Daha, Benjamin Lobe Pite, a go ye chiching or canyare. Ye shoo crittle payaye chiching or a pee a wak canzayado do repite. Hallelujah. Benjamin a do gogo matiba. Benjamin a do a gogo mashakeba. Yoda go do shakela. Mashabao ti amadio. The metue go a do shanire. Dilobe tomorrow at the Dale, Payao, tomorrow shallow, no drink here, I'm home. A good tomorrow pure coro, chino shaba, no matrimachin shaba, maj, tomorrow pure. The girl makes with Tila, tomorrow a payao in shag, I'm hoba. Payaga tomorrow in shag, I'm pite. Tomorrow two matire, a chain margarilla, billet, two at tomorrow go three, pure tomorrow go matrimachin to shag head. Tomorrow two, humans like a chain margarilla, billet, tomorrow go chibi, tomorrow go matrimachin to ga shag head. Do ye a chicka tomorrow ye chit a poor up yet? Do ye a yunaro got tomorrow ye can tight dad have poor? Do tomorrow go get him boy a dread to gong in season in the along with some beetle ye shoe halag it? Then a bajamu payaga tomorrow go matrijin bulu tomorrow tearale. A chuluric a mayo and a mindset is she. Payanga matrijin law. Payanga shine let dream am ho. Mahobu mays with tango payanga twijin law at the sun at tea time on tango shine it up yet. Amen. Hallelujah. Aro Benjamin ha, kamji kanzaya do du. Benjamin ha, chichen kanzaya do du. Phet lo be. Jamaro ha le, phaya ye chichen. Yeshu Khristo ye chichen ne sha phwe jin go kanzaya do du le phet de. Pyo bang Benjamin ye kamji mingla ha nga ne sai ne. Amen. Benjamin ye kamji mingla ha nga ne sai ne. Ten ha abha ye le yong phet de. Ten ha ako ye chit do du phet de. Amen. And another two sons, a yachma biome, bea meali, three, a chado, a courier, chichin like Kaya. Tila, Jenny, a courier, yota, moaning, I may bea mingle a chicha. Jama tenaro, yota go moaning, kama, yota, yamsa can be the cut through Nam Dayara, Pilime, through Pianloid Wajar, through a ni and his own bea mingle jar through Kagwe Pide. Tayama, yota got your bea ming coga, pure Jenny, you guria, mayau, mapiani. Then you were on my low barney. I don't cargo a beer. And I'm not three and ye a good deal, so Emma a choke a pit non choked up your nigger beer. I've been shoot up your beyaming opian kaima. Genogo pantaba to goza. Genogo be pantalaba. Beyaming opian quim beba. Together you are Yota don't a yamsabo a jambaker at two pit. Tazonga nebiro Yota gongaro ishimela luri letter young layam so bido a jambera. You rabbed it. That may be a mingle, jam be a mingle, my pan money. Genogo tukoza panhaba. To go to a pound canne. Paladilam you go marmaro. Be a me ha jenny ye a goria chichon can. It thin hale. Critton, I think ye a goria chichon can or do pit. Dine teng o chete kre ni ko maung ma ri a myai shi ye krito ko chete ni ko maung ma ri teng o chete teng o ka gwe pe de ten twa tu ro ye atatta ko rang barana ma tha be wunyin tai pwe win pe ja de shin ma ten shin ma mama mat ya pi ro sa ran ne tai pwe win pe ni ja da phit de pyo ma nga kaung ji khan sa ya de nga o chete ni ko maung ma ri shi ye. Wow, hallelujah. Benjamin had to get Gongji Kanzar up here. Benjamin, you're the Pian Tweed at Chima. Say Winzala. Benjamin, you're the Pian Tweed at Chima. You're the Benjamin, you're the Gongji Beer.
်သူပြောတဲ့စကားဘာလဲဆိုရင်ကျမနဲ့တူဖက်ကြအောင်ကပောက်ကျန်ခန်းကြီး43ငွေ29ကနေ30မှာထိုအခါယောသတ်သည်မျှော်ကြည့်၍မိအမိဤသားမိမိညီအရင်ဘင်ယာမင်ကိုမြင်လင်ဤသူကသင်တို့ပြောတော်သင်တို့ညီဖြစ်တော်ဟုမေးလျက်သင်ကိုဖျားသခင်ကယ်မတနာတော်မူပါစေသောငါသားဟုဆိုပြီးမှညီရင်းကိုမြင်ရ၍ကျင်နာသောစိတ်ရှိသောကြောင့်အလင်းအမြန်ထသွား၍ငိုရာအရက်ကိုရှာသဖြင့်အိတ်ခမ်းထဲသို့ဝင်၍ငိုလေ၏အာမင်ဘာမြင်လဲဆိုဘာပြောလဲဆိုသင်ကိုဖျားသခင်ကယ်မတနာတော်မူပါစေသောငါသားပထမဦးဆုံးသူပြောတဲ့စကားကဖျားသခင်သင်ကိုကယ်မတနာပါစေ Oh Lord have mercy on him ယုတ်တပြောချင်တဲ့အရာဘာလဲဆိုရင်ဘယ်ရမယ်မင်းအခုလိုမျိုးကမင်းကိုပြန်တွေ့ခွင့်ရတာဟာဖျားရဲ့တနာခြင်းဂရုဏာကြောင့်ဖြစ်တယ်တကယ်တော့မင်းနဲ့ငါနဲ့ပြန်တွေ့စရာကြောင့်ရှိတော့ငါဟာဆုံးရှုံးတဲ့လူတစ်ယောက်ဖြစ်နေတယ်မေဒါမှမဟုတ်ရင်မင်းကိုလေသူတို့ဟာငါလိုပဲရောင်းစားပြစ်တယ်မေမင်းလည်းတနိုင်ငံငါလည်းတနိုင်ငံဖြစ်နေလို့ရတယ်အမေငါတို့အခုလိုပြန်ဆုံးတွေ့ခွင့်ရတာဟာဖခင်ရဲ့ဂျေဇုရောမိတ်ဆွေသိလားကျမတို့နဲ့ဖခင်နဲ့ပြန်ဆုံးတွေ့ခွင့်ရတာဟာဖခင်ရဲ့ဂျေဇုရောဖြစ်တယ်ဖခင်ရဲ့တနာခြင်းကြောင့်ဖခင်ရဲ့တနာခြင်းကြောင့်ယေရှုနဲ့ကျမတို့နဲ့တလုံးတဝရပြန်ဖြစ်ခွင့်ရတာဟာကျမတို့ရှာနိုင်လုံးလုံးမဟုတ်ဘူးဖခင်ရဲ့တနာခြင်းကြောင့်ဖြစ်တယ်ပြုံးပုံဖခင်သခင်ကတနာတော်ဖခင်ဖြစ်တယ်ဖခင်ရဲ့ဂျေဇုကရုဏာငါ့အပေါ်မှာစုံလင်တယ်ဟာလေလုယာဟာလေလုယာယောသကဗိယာမင်ကိုမြင်တဲ့အခါမှာသူဘာမြင်လဲဆိုဖခင်ရဲ့ဂျေဇုတော်ကိုမြင်တယ်ဖခင်ရဲ့ကရုဏာတော်ကိုမြင်တယ်ဒီနေ့ကျမတို့ကိုကြည့်တဲ့အခါမှာလူတွေကဘာကိုမြင်မလဲဆိုဖခင်ရဲ့ဂျေဇုတော်ကိုမြင်တယ်တကယ်တော့ကျမတို့ဘဝဟာပျက်စီးနေတဲ့နာတကယ်တော့ကျမတို့ဘဝဟာအပြစ်ထဲမှာဆုံးရှုံးနေရမှာဒါမဲ့ဘာကြောင့်မဆုံးရှုံးမဲနဲ့ကောင်းကြီးတွေခံစားနေရတာလဲဘာကြောင့်မဆုံးရှုံးမဲနဲ့အောင်မြင်ခြင်းတွေရနေရတာလဲဘာကြောင့်မဆုံးရှုံးမဲနဲ့လွတ်မြောက်ခြင်းတွေခံစားနေရတာလဲကျမတို့လွတ်မြောက်တော်သူတွေဖြစ်တယ်အာမင်ကျမတို့အပြစ်ကချီနှောင်လို့မရတော့ကျမတို့ဝမ်းနေခြင်းကချီနှောင်ထားလို့မရကျမတို့ကိုစိတ်ပြည့်ခြင်းတွေချီနှောင်ထားလို့မရနေ့တိုင်းမှာကျမတို့ဟာဝမ်းမြောက်တော်သူတွေဖြစ်တယ်နေ့တိုင်းမှာလွတ်လပ်ပေါ်ပါသောသူတွေဖြစ်တယ်နေ့တိုင်းမှာချစ်ချင်းမေတ္တာနဲ့သွာလာခွင့်ရတယ်မုန်းတီးခြင်းတွေကျမတို့ခထဲမှာနေရယူလို့မရအပြစ်တွေကျမတို့ရဲ့ထဲမှာနေရယူလို့မရလွတ်မြောက်တော်သူတွေဖြစ်တယ်ဟာလေလုယာကျမတို့အခွင့်နဲ့ဘာကြောင့်ရတာလဲဘာကြောင့်ရတာလဲကျမတို့လူတွေကြည့်ရခါစိတ်ဝင်စားတယ် why this person is free why this person is living in happiness ဘာကြောင့်မလို့ဒီလူဟာဝမ်းမြောက်ခြင်းနဲ့မှအသက်ရှင်နေနိုင်တာလဲအကြောင်းရင်းကဖခင်ရဲ့ဂျေဇုရောကျမတို့ကိုကြည့်တဲ့အခါဖခင်ရဲ့ဂျေဇုရောကိုလူတွေမြင်ပါစေပြောပါဦးကျမနဲ့တူဝင်ခါမှာငါ့ကိုကြည့်တဲ့အခါဖခင်ရဲ့ဂျေဇုရောလူတွေမြင်တယ်ဘေးရမင်းကိုကြည့်တဲ့အခါမှာယောသကအဲ့ဒါကိုမြင်တယ်။ငါသားမင်းပေါ်မှာဖျားတကယ်ကောင်းမြတ်တယ်။ဖျားတကယ်ကောင်းမြတ်တယ်။စင်ပေါ်မှာဖျားခင်တကယ်ကောင်းမြတ်တယ်ဆိုတော့ကျမအမှားခံပါတယ်မိတ်ဆွေ။သင်ကိုကြည့်တာနဲ့တင်သိနိုင်တယ်။သင်ရဲ့သက်တာကိုကြည့်တာနဲ့တင်ဖျားခင်ဘလောက်ကောင်းမြတ်လဲဆိုတာကိုမြင်နေရတာဖြစ်တယ်။ဟာလေလုယာ။ဘေးရမင်းဟာကောင်းကြီးခံစားရတော့သူဘေးရမင်းဟာဂျေဇုရောခံစားရတော့သူ။ဘာကြောင့်ကျမပြောလဲဆိုတော့ယောသက်ကဘေးရမင်းလဲရလဲရောသူကအကြီးကျယ်ငိုပြီးတော့နော်ဘေးရမင်းကိုထားခဲ့ဖို့ပြောတယ်။ထားခဲ့ဖို့ပြောတဲ့ခါကျင်းနေညီကိုရီကယောသက်မှမသိဘူးလေ။အဲ့တော့ဘာပြောလဲဆိုတော့မလုံနဲ့အဖေကသူ့ကိုမမြင်ဘူးဆိုရင်အဖေသေးလိမ့်မယ်။အဲ့တော့ပြန်ခွင့်ပေးပါ။သူ့အစားကျွန်တော်နေခဲ့ပါမယ်ဆိုပြီးတော့ယူရာကပြောတယ်။အဲ့လိုပြောလဲပြောအဲ့ချိန်မှာယောသက်ကမနေနိုင်တော့သူဟန်ဆောင်ထားတဲ့အရာသူကသူအေဂုတုလူလိုဟန်ဆောင်ထားတဲ့အရာတွေအားလုံးကိုသူဖေချလိုက်ပြီးတော့စတင်ပြီးတော့သူဟာသင်တို့ရဲ့ညီရောသက်ဖြစ်ပါတယ်ဆိုပြီးသူဝင်ခံလိုက်တော့ဝင်ခံပြီးလည်းပြီးသူတို့နဲ့အတူစားတော့ဖို့ရန်အတွက်လုပ်တယ်သူတို့နဲ့အတူစားတော့ပြီးအောင်တော့မကောက်သူတို့ကိုလက်ဆောင်တွေပြန်ပေးတယ်ညီအကိုတွေကိုသူလက်ဆောင်ပေးပြီးတော့အိမ်ပြန်မှုရန်အတွက်သူလှုပ်ခိုင်းတယ်အင်ပြင်းတဲ့ခါမှာအဖေကိုပြောပါဒီကိုလာပြီးကျွန်တော်နဲ့အတူနေဖို့ရန်အတွက်ပြောပါနောက်ထပ်အစာခေါင်းမခြင်း9နှစ်ရှိသေးတယ်ခုနှစ်နှစ်မှာခုနှစ်နှစ်ပဲရှိသေးတယ်လူတွေဒုက္ခရမ်းရောက်နေပြီနောက်ထပ်9နှစ်ဆိုရင်အားလုံးပို့ပြီးဒုက္ခရောက်လိမ့်မယ်ဒါကြောင့်ကျွန်တော်နဲ့အတူလာနေဖို့ပြောပါဆိုပြီးသူဆေလွတ်ခံနီးမှာဘာလို့လဲဆိုအကိုတွေကိုသူလက်ဆောင်ပေးလိုက်တယ်
ယောသတ်ဟာအမြဲတမ်းကောင်းကြီးပေးတယ်ပြောမအောင်ကျွန်မနဲ့တွေ့ဝင်ခဲ့မှာယောသတ်အမြဲတမ်းကောင်းကြီးပေးတယ်ယေရှုကအမြဲတမ်းကောင်းကြီးပေးတယ်အာမင်ပြောမအောင်ယေရှုကအမြဲတမ်းကောင်းကြီးပေးတယ်အချို့ပြောတယ်ဒီနေ့တို့ခရစ်ယာန်တွေကလေဖယားစီကတောင်းမဲတောင်းနေရပဲတစ်ချိန်လုံးမဲတောင်းနေရပဲမသိရင်တောင်းတာအပြည့်ရှိတယ်လို့ပဲเนาะအဲ့တော့ဘာကြောင့်မလို့ကျွန်မတို့သူတို့အဲ့လိုမြင်လဲဆိုတော့ဖျားသခင်ကိုကျမတို့ကနော်တစုံတစ်ခုရဖို့ရန်အတွက်အမြဲတမ်းကြိုးစားတယ်လို့ဆိုတကယ်တော့မဟုတ်ဖျားကွာကျမတို့ကိုပေးခြင်းလို့ဖြစ်တယ်ကျမတို့ဘာကြောင့်တောင်းလဲဆိုစံစာပြောတယ်တောင်းကြလို့တောင်းရင်ရမယ်လို့ပြောတာဟုတ်အာမင်ကျမတို့ရဲ့စံစာကအဲ့လိုပြောလို့ကျမတို့ကတောင်းတာဖြစ်တယ်တောင်းကြလို့တောင်းရင်ရမယ်လို့ပြောထားတာဖြစ်တဲ့အတွက်တောင်းဖျားကွာကျမတို့ကိုကောင်းချီးပေးခြင်းတာယောသကညင်ကိုတွေကိုကောင်းချီးပေးခြင်းတာယေရှုရရင်သင်ထာဝရသက်ပေရယုံသမကောက်ကောင်းကြီးလေးရလိမ့်မယ်။ယေရှုကိုရရင်ယေရှုကသင်အတွက်အကောင်းဆုံးတွေကိုလုပ်ပေးလိမ့်မယ်။ဟာလေလုယာ။အချို့ခရစ်ယာန်တွေတော့နားမလဲဘူး။အချို့ခရစ်ယာန်တွေခရစ်ယာန်သာဖြစ်တာဒါပေမဲ့အခုချိန်ကြီးစင်ရင်မယ်လို့ယုံနေတဲ့လူတွေရှိသေးတယ်။အခုချိန်ကြီးခက်ခဲမှုတွေကသူတို့အတွက်ပဲဖြစ်တယ်လို့အမြဲတမ်းယုံနေတဲ့လူတွေရှိတယ်။မဟုတ်ဘူးယောသက်ကညီကိုတွေမြင်တာနဲ့ကောင်းကြီးပေးတာဖြစ်တယ်။ဒါဖျားကလေးသင်ကိုကောင်းကြီးနေတိုင်းပေးခြင်းနဲ့ပြောမောင်နေတိုင်းမှာငါကောင်းကြီးခံစားမယ်နေတိုင်းမှာထူးခြားတဲ့ကောင်းကြီးမင်္ဂလာတွေငါအတွက်ဖြစ်တယ် Hallelujah I expect your miracles I expect your blessing every day new mercy is pouring on you နေတိုင်းမှာကယူနာတဲ့ Jesus တို့ရဲ့ကောင်းကြီးအသက်ဟာသင်တော်ရှိရဲ့ Hallelujah အဲ့တော့ယောသကကောင်းကြီးပေးတဲ့အခါကျန်တဲ့ညီအကိုတွေကိုတဖို့ပေးတယ်ဆိုရင်ဘေးရမင်ကငါဖို့ရတယ်ပြောမောင်ဘယ်လောက်ရလဲငါဖို့ငါဖို့ဆိုတာကဘာလဲသိလားအချို့ကနော်အမြောက်ငါလို့ထင်တယ်ငါစလို့ထင်တယ်ငါဖို့လို့ပြောရဲဆိုအမြောက်ငါပေါ့လားသူများအင်းကြီးတစ်ထည်ဆိုသူကငါထည်သူများဆန်တစ်ခွက်ရရင်သူကငါခွက်အဲ့လိုမျိုးတွေ့မဟုတ်ဘူးတကယ်တော့ဟေပြဲတွေရဲ့ concept အရာကသူတို့ရဲ့ဒီနော် mindset ကငါစလို့ပြောတိုင်းပြောတိုင်းမှာအစမတန်လို့ပြောချင်တာဖြစ်တယ်ငါခုထပ်ပို့နိုင်တယ်သဘောပေါက်မလားအစမတန်လို့ပြောတာမတိုင်းမတန်ခံစားရတဲ့အထိအဲအဲ့လိုမျိုးဖြစ်တယ်နော်သဘောပေါက်မလားမသိဘူးနော်အချို့တွေပြောရလေမလေသူများမထိုက်တမောင် LV ဝစ်စရာလားနော်မထိုက်မတန်နော်သူရတဲ့လခနဲ့သူဝစ်ထားတဲ့ဥစ္စာနဲ့မထိုက်မတန်ပြောလို့ရှိရင်ဒါပေမဲ့ဖိအဲ့မှာဗာမြင်ရတယ်လေဆိုတော့ယောသက်ကဘင်ယာမင်ကိုကောင်းချီးပေးတဲ့အခါမှာလက်ဆောင်ပေးတဲ့အခါမှာမထိုက်မတန်ကောင်းချီးပေးတာဖြစ်တယ်ငါထေတာမကဘူးအစပေါင်းများစွာပေးတယ်ဒီနေ့ဖရာသခင်ဒီကျမတို့ကိုအစမတန်ကောင်းချီးပေးခြင်းသာဖြစ်တယ်အစမတန်ကျမတို့ခံထိုက်တာထက်ကျမတို့ရရှိသင့်တာထက်ကျမတို့ဖရာသခင်ထံကနေပြီးတော့နော်ရသင့်တာထက်ပိုပြီးတော့ကိုဖရာကကောင်းချီးပေးမှာအာမင်ပြောပါအစမတန်ဖရာသခင်ငါတို့ကောင်းချီးပေးခြင်းနဲ့Hallelujah လွန်ကဲစွာကောင်းကြီးခံစားရတယ် Hallelujah အမေအဲ့တော့ဘေးရမင်းကသူ့ကိုယောသက်ကိုတေချာမသိဘူးဒါပေမဲ့သူ့အကိုကသူ့ကိုသိလို့သူ့အကိုကသူ့ကိုရှာလို့သူ့ကိုကသူ့ကိုကောင်းကြီးပေးခြင်းလို့သူဟာအစမတန်ကောင်းကြီးခံစားရတာဖြစ်တယ်။ဒါနဲ့ယေရှုကိုကျမတို့သိလို့မဟုတ်ဘူး။ယေရှုကြောင့်ကျမတို့အယံနားလေလွန်းလို့မဟုတ်ဘူး။ဘာလို့သင်ကောင်းကြီးခံစားရမလဲသိလား။ယေရှုကသင်ကိုချစ်လို့ဖြစ်တယ်။ယေရှုကသင်ကိုသိချစ်လွန်းတဲ့အတွက်ကြောင့်မလို့သင်နဲ့အတူတူရှိခြင်းနဲ့အတွက်သင်ကိုအကောင်းဆုံးတွေကိုပေးခြင်းနဲ့အတွက်သင်ကောင်းကြီးခံစားရမှာဖြစ်တယ်။အာမင်။အခြားကြောင့်မဟုတ်ဘူး။ကျွတ်ပြောရကျွန်တော်မှမကောင်းတာကျွန်တော်မှမထိုက်တန်တာယေရှုရှေ့ရောက်အဲ့ဒါတွေပြောလို့မရတော့ဘူးဖြစ်တယ်ယေရှုရှေ့ရောက်ရင်သင်အားနည်းချက်တွေကိုပြောခွင့်ပေးမှာမဟုတ်အဲ့တော့ခါကျွန်မပြန်ပြောမယ်ချုံမေ့သွားမှာစိုးလို့ချုံကခဏဆိုမေ့သွားတတ်တယ်ယေရှုရှေ့ရောက်ရင်သင်အားနည်းချက်တွေကိုပြောခွင့်ပေးမှာမဟုတ်ယေရှုကဘယ်ရမင်းကဒီလိုပြောမလဲအကိုရဲ့ကျွန်တော်သိမကောင်းတော့ကျွန်တော်ကလေအိမ်မှာဆိုလဲနည်းနည်းအိပ်ပုတ်တယ်အဖေကိုလည်းတိတ်ကူတဲ့ညီလေးမှမပါဘူးအဲ့ဒါညီမေးလားဘေးရမင်းမေးလားရောသက်မေးလားဘေးရမင်းမင်းဒီငါပျောက်နေတဲ့ကာလအတွင်းမှာမင်းလိမ့်လိမ့်မမနေလားအဖေကိုအိမ်မှာကူလောက်လားအဲ့ဒါညီမေးလားမေးလားမမေးဘူးဘာကြောင့်မလို့ရောသက်ကသူ့ကိုကောင်းချီးပေးတာလဲသူ့ညီမလို့ဖြစ်တယ်သ
တရက်တော်ဆက်ခြင်းကြောင့်ဒါရေရှုကဘာကြောင့်တင့်ကိုကောင်းကြီးပေးတာလဲယေရှုကဘာကြောင့်တင့်ကိုချစ်တာလဲယေရှုကဘာကြောင့်တင့်အတွက်လှုပ်ပေးခြင်းတာလဲကျမတို့ကောင်းလို့မဟုတ်ဘူးဖြစ်တယ်ဂျေစုတော်ကြောင့်ကျမတို့အပေါ်မှာထားတဲ့ဖခင်ရဲ့ဂျေစုတော်ကြောင့်ကျမတို့နဲ့သူနဲ့တော်ဆက်ခြင်းကြောင့်ကျမတို့ကိုကောင်းကြီးပေးတာဖြစ်တယ်ဟာလေလုယာအာမင်အဲ့မှာယောသက်နဲ့ဘိယာမေဟာဖတ်ပြီးတော့ငိုကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။တကယ်တော့ယောသက်ဆိုတဲ့လူဟာငိုဖို့ရန်တော့အရန်ခက်တဲ့လူ။ဘဝမှာခက်ခဲတဲ့အမျိုးမျိုးကြုံခဲ့ပြီးပြီ။သူမျက်ရည်ကျဖို့ဆိုတာတကယ်မလွယ်ဘူး။အဲ့ဒီပြင်ဖာရောရဲ့ empire မှာ serve လုပ်နေတာ။ဖာရောဟာအရန်ကြက်ကျုပ်တာဖြစ်တယ်။အရန်ရဲစကြံကျုပ်တဲ့အနော်တကယ် empire တယောက်။အဲ့လိုမျိုးလူရဲ့နားမှာနေတဲ့လူဟာတုံယုံတက်ယုံမျက်ရည်မကျတတ်ဘူး။ဒါပေမဲ့သူ့ညီုံမြင်တဲ့အခါမှာသူ့နှလုံးသားမခံနိုင်ဘူး။ဖတ်ပြီးတော့ငိုတယ်အဲ့ဒီခါမှာဘိညာမင်ကလည်းသူ့အကူကိုဖတ်ပြီးတော့ငိုတယ်ဆိုတော့မြင်ရတယ်ဒီနေ့ကျမတို့လေဖခင်ရဲ့မျက်မှောက်တော်တွေရောက်သွားရင်ကျမတို့ရဲ့နှလုံးသားတွေမခံနိုင်ဘူးဖြစ်တယ်ဘာဖြစ်လို့ဆိုသူ့ရဲ့မေတ္တာဟာကျမတို့အတွက်အလွန်ကြီးမားလွန်တဲ့အတွက်ကြောင့်ဖြစ်တယ်ဟာလေလုယာကျမတို့ကိုမြင်တဲ့ခါမှာသူဟာဒီတိုင်းငုတ်တုတ်ထိုင်နေမှာမဟုတ်ဘိညာမင်လားအေးဟုတ်ပြီငါမင်းနဲ့တွေ့ရတာဝမ်းသာတယ်နော်မင်းကညီတလားကောင်းကောင်းနေနော်လင်းလင်းမာနေနော်အဲ့လိုမျိုးပုံစံနဲ့ကြိုးဆိုတာလားမဟုတ်ဖခင်မျက်မှောက်တော်လိုက်ဖခင်အဲ့လိုမျိုးပုံစံနဲ့ကြိုးဆိုတယ်ပဲချိုးရရထင်တယ်မကြည့်ပြီးတော့ဆရာစီးပဲဘာလုပ်မလဲသိဘူးငါကြည့်အောင်မယ်ချင်းကောင်းကောင်းလည်းမဆိုဘူးအဲ့လိုမျိုးပုံစံနဲ့ပြောမယ်များထင်နေလားမဟုတ်ဘူးဖတ်ပြီးတော့ညို့တွေးတဲ့အခါမှာဖတ်ပြီးတော့ဝမ်းမြောက်တယ်ဒီနေ့ကျမတို့သူ့ရဲ့မျက်မှောက်တော်လာတိုင်းမှာကောင်းဝင်တမန်တွေဟာအသင်ခြေလောက်ရှိကောင်းဝင်တမန်တွေကျမတို့နဲ့တူတူဝမ်းမြောက်နေတာဖြစ်တယ်။ဘာလို့လဲဆိုဖခင်ကိုယ်တိုင်ဝမ်းမြောက်နေတဲ့အတွက်ဖခင်ကိုယ်တိုင်ကကျမတို့ပေါ်မှာချိန်နဲ့အားရနေတဲ့အတွက်ကြောင့် in prison was she came and ပျော်လားမပျော်လားတော့ကျမမသိဖခင်တော့ပျော်တာသိချတယ်။ဖခင်ကကြည်ုံမယ်ဆရာလီဂျွန်ဘယ်လိုလုပ်မလဲဆိုတာအဲ့လိုမျိုးပုံစံနဲ့စောင့်နေတာမဟုတ်ဘူး။ဖခင်ကကျမတို့ကိုစောင့်နေတဲ့ပုံစံကသူကိုယ်တိုင်ကအရင်ဆုံးကျမတို့ကိုနှွေးထွေးစွာကြိုးဆိုတာဖြစ်တယ်။သူကဟာငါတလာပါငါမျက်မှောက်တော်တွေကိုလာပါ။ငါမင်းနဲ့တွေ့ရတာအရင်ဝမ်းသာငါမင်းကိုအရင်ချစ်တယ်။ဆိုတော့ kiss the body ပြင်ပြမကောင်းငင်ရောက်လို့ရှင် hallelujah ။အာမင်အခုလည်းတင့်ကိုသူ့ရဲ့မျက်မှောက်တော်နဲ့တင့်ကိုထွေးပွေထားမှာဖြစ်တယ်။တင့်ကိုပွေဖက်နှမ်းရှုံမှာဖြစ်တယ် hallelujah ။အာမင်ဒီမှာကြည့်ပါယောသရဲ့တွေ့ညီအပေါ်မှာချစ်တဲ့အရာဟာယေရှုခရစ်တော်ရဲ့ကျမတို့အပေါ်မှာထားတဲ့မြစ်တာသူပေးခြင်းနဲ့ကောင်းချီးမင်္ဂလာသူ့ရဲ့ရှာဖွေခြင်းသူ့ရဲ့ဂရုဏာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။ဘိယာမင်ဟာကောင်းချီးခံစားရတယ်။သူကောင်းချီးခံစားတဲ့အရာကိုမောရှေကလည်းပြောတယ်။နော်ကျမတို့တရားဟောရာကျမ်းခန်းကြီး33မှာမောရှေရဣသရေလ7နှစ်သူတေဆုံးခါနီးမှာကောင်းကြီးပေးတဲ့အခါမှာဘိယာမင်ကိုပြောတဲ့စကားကျွန်မနဲ့အတူဖတ်ကြည့်အောင်ဘိယာမင်အမျိုးကိုကတရားဟောရံခိုင်း33ငွေ7ဖြစ်တယ်ဘိယာမင်အမျိုးကိုကသာရဖျားချစ်တော်မူသောသူသည်အထံတော်ပါတွင်လုံခြုံစွာနေရလိမ့်မည်သူ့ကိုအစင်အမြဲဖုံးလွှမ်း၍သွေးပခုံးကြားမှနေရာချတော်မူလိမ့်မည်အာမင်ဘိယာမင်ကိုဘယ်လိုမျိုးသုံးလဲသာရဖျားချစ်တော်မူသောသူbeloved ဘောင် beloved ဖယားသခင်ချစ်တဲ့သူကျမတို့ကဖယားသခင်ချစ်တဲ့သူတွေဖြစ်တယ်ဖယားကိုချစ်တဲ့သူပဲမဟုတ်ဖယားကချစ်တဲ့လူတွေဖယားကကျမတို့ကိုချစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့ဘိညာမယံဘာဖြစ်မယ်တဲ့လဲလုံခြုံနိုင်မယ်ကြွယ်ကာခြင်းခံစားရလိမ့်မယ်ကျမတို့ဟာတဘာဝလွန်ဖယားရဲ့ကြွယ်ကာခြင်းခံစားရတယ်ယန္တူရဲ့လက်ထဲကနေကျမတို့ကိုဖယားကလုံခြုံစေတယ်အခြားရာဆောင်လုံခြုံတာမဟုတ်ဘာတဲ့လဲမျက်မှောက်တော်အားဖြင့်အာမင်ဘာပြောလဲသူ့ကိုအစင်အမြဲဖုံးလွှမ်း၍ဆိုတာဘာနဲ့ဖုံးလွှမ်းတာလဲဖယားရဲ့မျက်မှောက်တော်ဘိယာမင်ကိုဖယားကသူ့ရဲ့မျက်မှောက်တော်နဲ့လွှမ်းမိုးပေးတယ်ဒီနေ့ကျမတို့ကိုလည်းဖယားကသူ့ရဲ့မျက်မှောက်တော်နဲ့လွှမ်းမိုးပေးတယ်အာမင်အဲ့ဒီပြန်ပါပြောလဲသူ့ပခုံးကြားမှာနေရာချမယ်သူ့ပခုံးဆိုတာဘာလို့ပြောရလဲဘိယာမင်ကိုပြောတာဘိယာမင်ရဲ့ပခုံးကြားမှာဖယားကသူ့ကိုသူ့ဖယားကိုယ်တိုင်ကအိမ်ကဲတော့လာနေမယ်လို့ပြောတာပခုံးကြားမှာနေရာချမယ်ငါဘိယာမင်ရဲ့အလင်းမှာလာနေမယ်လို့ပြောတာဖြစ်တယ်တကယ်ပဲဟုတ်တယ်ဘိယာမင်ဟာအမွေရတဲ့မြေကိုကျမတို့ပြန်ကြည့်ကြည့်မယ်ဆိုရင်ယောရှုမတ်စာအခန်းကြီး18မှာဘိယာမင်ရတဲ့မြေဟာ
ယေရုရှလင်မြို့ဖြစ်လာသိလားဘင်ယမင်ဟာယေရုရှလင်ကိုအမွေခံရတယ်အဲကျွန်မနဲ့အတူကြည့်ကြရအောင်ဒီရအောင်နော်ယောရှုမစာခန်းကြီး18အငယ်28မှာဇေလမြို့အေလက်မြို့ယေရုရှလင်မြို့တည်ဟူသောယေဗုသိမြို့ဂိဗတ်မြို့ကိရယက်မြို့ယွာနှင့်တကွ14မြို့တည်ဤ၍ကဘင်ယမင်အမျိုးသားတို့သည်အဆွေအမျိုးအလိုက်ခံရသောအမွေသည်ဘင်ယမင်ဘာမှဘေးအမွေခံရလဲယေရုရှလင်ကိုအမွေခံရတယ်ဒါပေမဲ့အဲ့ဒီချိန်မှာတော့ယေရုရှလင်လို့မသုံးယေဗုသိလို့ခေါ်တုံးတယ်နော်အဲယေဗုသိမြို့လို့ခေါ်တယ်အဲ့ဒီမြို့ကိုဘင်ယမင်ဟာအမွေခံရတယ်တနည်းအားဖြင့်ပြောမယ်ဆိုဒါဟာ prophecy ဖြစ်တယ်။မောရှေကကြိုပြီးတော့ prophet ပြုတယ်။ငါသားတနေ့မှာဖခင်ကမင်းရဲ့မြို့မှာလာပြီးတော့ဗိမာန်တော်ဆောက်လိုက်မယ်။ယေရုရှလင်မြို့မှာတရက်မှာဒါဝိမင်းကြီးဟာထာဝရဖခင်အဖို့ဗိမာန်တော်တည်ဖို့ရန်တော့သူဆုံးဖြတ်တယ်။ hallelujah ။ယောဇဝင်းကျောပထမဆုံးခန်းကြီး22စတာနဲ့ဒါဝိရဲ့နော်ဗိမာန်တော်ဆောက်ဖို့ရန်တော့သူသားကိုညွှန်ကြားခြင်းကိုစတာဖြစ်တယ်။အဲ့ဒီခါမှာသူဘာပြောလဲဆိုဒီနေရာဟာအင်းမျိုးဟာသာရဖျားအဖို့ဗိမာန်တော်တည်ရသောမြို့ဖြစ်တယ်။အဲ့ဒါကပြီးရာကုပ်နော် sorry ဒါဝိကသူ့ရဲ့နော်စဉ်းစားတွေးခေါ်မှုနဲ့ဒီနားလေးဆိုကောင်းမယ်ဘာပဲဖြစ်ဖြစ်အချက်ချကြတယ်ဆိုပြီးရှာဖွေတာမဟုတ်ဒါတွေအားလုံးကဖျားရဲ့ divine plan နေဖြစ်တယ်။ဖျားရဲ့ကြိုတင်ပြီးတော့ချိန်ဆက်ထားတာဟိုးမတိုင်ခင်မောရှေခက်ကလေးကနေပြီးကြိုတင်ပြီးတော့ပျော်ထားပြီးသားဖြစ်တယ်။ဒီနေရာမှာဘေးရမင်းရဲ့မြို့မှာငါဟာလာပြီးတော့နေရာယူမယ်ငါရဲ့အိမ်ဖြစ်စေမယ်ငါလာပြီးတော့ကျင်းဝတ်ကျောင်းကိုလူတိုင်းသိစေမယ်အာမင်ဒီနေ့မိတ်ဆွေသိလားဘေးရမင်းအဘပုံဆောင်လဲကျေးဇူးတော်ပုံဆောင်လဲအာမင်မထိုက်မတမ်းမဲခံစားခြင်းပုံဆောင်လဲဖခင်ရဲ့ကျေးဇူးတော်ပုံဆောင်လဲလူတွေရဲ့ပြောတယ်ကမ္ဘာမှာအသက်ရှင်ဆုံးနေရာဘေးနေရာလဲသိလားဘေမျိုးကအသက်ရှင်ဆုံးလဲကမ္ဘာမှာဘေမျိုးကအသက်ရှင်ဆုံးလဲယေရုရှလင်ဖြစ်တယ်ဟုတ်တယ်နော်ယေရုရှလင်မြို့ကအသက်ရှင်ဆုံးမြို့ဖြစ်တယ်အဲကြောင့်မို့ Holy Land လို့တောင်လူတွေကခေါ်ကြတယ် Holy City သန့်ရှင်းရာယေရုရှလင်မြို့ကျမ်းစာကိုယ်တိုင်ကသုံးနှုန်းတယ်သန့်ရှင်းသောမြို့ဖြစ်တယ်အဲ့ဒီယေရုရှလင်ထဲမှာအသက်ရှင်ဆုံးနေရာဘေးနေရာလဲဗိမာန်တော်ဖြစ်တယ်ဟုတ်တယ်နော်လူတွေကပြောတယ်သန့်ရှင်းတဲ့ဗိမာန်တော် Holy Temple သုံးနှုန်းတယ်အဲ့ဒီဘေးသန့်ရှင်းတဲ့ဗိမာန်တော်ထဲမှာသန့်ရှင်းဆုံးနေရာဘေးနေရာလဲအသင်ရှင်ဆုံးနေရာကအသင်ရှင်ဆုံးဌာနရောဗောဗိမာန်တော်မှာလေဌာနရောဒီအစင်းစင်းရှိရလေမမေ့လားအဲကေမောရှေရဲ့ဌာနောအသင်ရှင်ရဌာနနော်သင်ရှင်ဆုံးဌာနဆိုရဲအတွင်းဆုံးခန်းစော်ရှိသေးတယ်အသင်ရှင်ဆုံးနေရာဘယ်နေရာလဲအသင်ရှင်ဆုံးဌာနရောဖြစ်တယ်အဲ့ဒီအသင်ရှင်ဆုံးဌာနရောထဲမှာမအသင်ရှင်ဆုံးအရာကဘာလဲဗရိညင်တ္တာဗရိညင်တ္တာမှာမအသင်ရှင်ဆုံးနေရာဘယ်နေရာလဲသိလားကယုဏပလင်ဖြစ်တယ်အဲ့ဒီပရိညင်သစ္စာရဲ့အပေါ်မှာခေရူဘိနှစ်ပါးရှိတယ်အဲ့ဒီနှစ်ပါးရဲ့ကြားထဲမှာဖခင်ရဲ့ဘုံဟာလာပြီးတော့ကျင်းဝတ်တယ်အဲ့ဒီနေရာဘယ်လိုခေါ်တယ်လဲဆိုရင် mercy seat လို့ခေါ်တယ်ကယုဏပလင်လို့ခေါ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ဖခင်ရဲ့ဘုံဟာဖခင်ရဲ့ကယုဏနဲ့အတူတူရှိနေတာဖြစ်တယ်ဖခင်ရဲ့တန်ရှင်ခြင်းကိုပြောမယ်ဆိုရင်ဖခင်ရဲ့တန်ရှင်ခြင်းဟာဘာလဲကျမတို့တို့ဖခင်ရဲ့တန်ရှင်ခြင်းဘာလဲသိလားဖခင်ရဲ့ဂယုဏဖြစ်တယ်ဖခင်ရဲ့ဂယုဏကိုကျမတို့နားမလဲရင်ဖခင်ရဲ့တန်ရှင်ခြင်းကိုကျမတို့နားမလဲဖခင်ရဲ့ဂယုဏကိုကျမတို့မခံစားရရင်ဖခင်ရဲ့တန်ရှင်ခြင်းကိုလည်းကျမတို့မခံစားနိုင်ဘူးဘုရားဆိုဘယ်တော့မှလူဟာမပြည့်စုံနိုင်ဘယ်တော့မှလူဟာပြည့်စုံဖို့တကောကိုစူးစမ်းလို့မရဘူးဖြစ်တယ်ဖခင်ရဲ့ဂျေဇူးတော်ကိုနားလေပြီဖခင်ရဲ့ဂျေဇူးတော်ထဲမှာရှောက်လန်းမှာပဲဖခင်ရဲ့တန်ရှင်ခြင်းကိုကျမတို့ကယူတင်ဝတ်ဆင်နိုင်မှာဖြစ်တယ်ဖခင်ရဲ့တန်ရှင်ခြင်းနဲ့ကျမတို့ဟာသွာလာနိုင်မှာဖြစ်တယ်ယေရှုခရစ်တော်အပြင်ကျမတို့ခံရတဲ့ဂျေဇူးတော်ကိုကျမတို့လက်ခံမှာကျမတို့ရဲ့အသက်တာဟာတန်ရှင်တဲ့အသက်တာတွေဖြစ်လာလိမ့်မယ်ဒါဆိုရင်အခုချိန်မှာကျမတို့ဟာဘယ်ရမင်းနေဖြစ်တယ်ဘေးရမင်းမြို့ထဲမှာဖခင်ကလာပြီးတော့ကျင်းဝတ်တယ်။ဒီနေ့ကျမတို့ဟာဂျေဇူးတော်ကိုခံစားရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့နှလုံးသားပလင်မှာလာပြီးတော့ယေရှုကအုပ်ဆိုးပြီးကျင်းဝတ်တာဖြစ်တယ်။ Wow, hallelujah. ဒီနေ့ကျမပြောချင်တယ်ကျမတို့ဟာဂျေဇူးတော်ခံစားရတော်သူဆိုတာကိုယ့်ကိုသိဖို့လိုတယ်။ကျမတို့ဟာဂျေဇူးတော်နားမလည်ရင်ဖခင်ရဲ့တန်ရှင်းတဲ့မျက်မှောက်တော်နဲ့မနီးနိုင်
အကျွတ်တန်ရှင်းနဲ့မျက်မှောက်တော့နဲ့နီးခြင်းလဲဘလို့လာရမလဲအမေဂျေစုတော်နားလေဖို့လိုတယ်အမေဂယုနာကိုကျမတို့နားလေဖို့လိုတယ်ဂယုနာဆိုတာပါလေမထိုက်မတမ်းမခံစားရခြင်းဖြစ်တယ်မထိုက်မတမ်းမခံစားရတာထိုက်တန်လို့ဂယုနာခံစားရတယ်ဆိုတာမရှိဘူးဂယုနာဆိုတဲ့အတိတ်ဘယ်ကမထိုက်မတမ်းမနဲ့ကိုပေးတဲ့အရာဖြစ်တယ်တဲ့တန်ဂယုနာလက်ခံနေသူရောဖြစ်ရလားတမမွေကျမတို့က self righteousness ဆိုရယ်ကိုယ့်ရဲ့ဖြောင့်မတ်ခြင်းပေါ်မှာမတည့်ရတဲ့သူတွေလားကျမတို့ရဲ့ဖြောင့်မတ်ခြင်းဟာတည့်ရခံရင်ခံမယ်ရည်ရှိတော့မခံနိုင်ဘူးဖြစ်တယ်ထိုတန်ရှင်းတဲ့မျက်မှောက်တော်ထဲမှာတွားခြင်းလေဆိုရင်ဘေးရမင်းကိုမိုးရှေက prophet ပြောတယ်သူရဲ့ဝိညာဉ်ပါခင်ဖြစ်တယ်ဘေးရမင်းမင်းရဲ့အလယ်မှာဖခင်လာပြီးတော့ချိန်ဝတ်မယ်သူ့ရဲ့အိမ်လို့မင်းရဲ့နေရာကိုသူချလိုက်မယ်။ဒါဒီကျမတို့ကိုအိမ်လို့ပြောတယ်။ဟုတ်လား။ကျမတို့ကသူပြောတယ်။ဘာပြောလဲ။သင်ရဲ့ခန္ဓာကိုယ်ဟာငါရဲ့ဗိမာန်တော်ဖြစ်တယ်။ကျမတို့သူ့ရဲ့အိမ်လို့ပြောတာဘာကြောင့်လဲ။ကျမတို့ဟာဂယုနာတော်ကိုသဘောပေါက်တဲ့သဘောဂယုနာတော်ကိုလက်ခံတော်သူတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီနေရာမှာဖခင်လာပြီးတော့ကျင်းဝတ်မှာဖြစ်တယ်။ဟာလေလုယာအာမင်။အဲ့တော့ဒါဟာဘေးရမင်းရဲ့ဝိညာဉ်ပါခင်ကောင်းကြီးပေးတယ်။ဒါပေမဲ့သူဇနာကသူ့ရဲ့အဖေယာကုပ်ကောင်းကြီးပေးတဲ့ယာကျမတို့ကြည့်အောင်ကပောက်ကျန်ခန်းကြီး49အငယ်29မှာယောသကိုကောင်းကြီးပေးပြီးတဲ့အခါမှာဘေးရမင်းလာတယ်။အားလုံးကတော့ထင်ထားတာတော့ယောသကတော့အဖေအချစ်ဆုံးသားဆိုတော့သိတယ်။အဖေရဲ့အကူအဆုံးလုံးလူလေးဖြစ်လာပြီ။ယောသကိုပေးသွားတဲ့ကောင်းကြီးတွေကလည်းသိတ်ကောင်းတယ်အကျနဲ့ညီကိုရီထင်တာဘင်ယာမင်ကတော့ပို့ပြီးတော့ထူချတဲ့အရာခုခုခံရမှာပေါ့ယာကုပ်ပေးတဲ့ကောင်းကြီးတွေကလည်းထူးထူးဆန်းဆန်းနေလေနော်မင်းကတရေကဲသူဖြစ်မယ်တဲ့တရားကိုအဲနော်မင်းအကြတော့မြီးကဲသူဖြစ်မယ်ဟာနော်မင်းအကြတော့မွေကဲသူဖြစ်မယ်နော်ဒံကိုကောင်းကြီးပေးဆိုမွေနော်မြီးတွေတရိတ်ဆန်တွေလည်းတော်တော်များလာပြီဟဲ့လားအဲ့မှာအဲ့တော့ဒီမှာကျမတို့ကြည့်ရအောင်ဒါဆိုရင်ဘေးရမင်းဘလို့ကောင်းကြီးပေးမလဲနော်စိတ်ဝင်စားစရာပဲဖြစ်တယ်အဲ့တော့ဘေးရမင်းကောင်းကြီးကိုကျမတို့ဖတ်ရအောင်ငွေ29မှာဘေးရမင်းဒီလူယူကြိုက်စားတတ်တော့တိုးခွေးဖြစ်လိမ့်မယ်နော်သူ့ဘာနဲ့နိုင်လဲတိုးခွေးနိုင်တယ်လူယူကြိုက်စားတတ်တော့တိုးခွေးဖြစ်လိမ့်မယ်ဖန်းသောအရာကိုနနက်အချိန်၌ကြိုက်စား၍လူယူသောအရာကိုလည်းညအချိန်၌ဝေဖန်လိမ့်မည်ဟုမွတ်ဆို၏အာမင်အဲ့တော့ဘေးရမင်းကိုသူ့အဖေကတိုးခွေးနဲ့နိုင်ထားတယ်ဆိုတော့တွေ့ရဒီကောင်းကြီးဟာကောင်းကြီးလို့လည်းပြောလို့ရတယ်လို့တစ်ဖက်ကနေပြီးတော့ဘေးရမင်းရဲ့လက္ခဏာ၊တွင်ပြင်လက္ခဏာဟာဘလို့ရှိလိမ့်မလဲဆိုရဲရန်နဲ့ပတ်သက်ပြီးပြောထားတာလည်းပါနောက်ပြီးတော့ warning လည်းပဲဖြစ်တယ် the deep page တစ်ခုလည်းဖြစ်တယ်လူတွေကြည့်တဲ့အခါမှာဘေးရမင်းဆိုရင်အငယ်ဆုံးသားလေးအဖေရဲ့အချစ်ဆုံးလေးအသက်အရန်ကြီးမှရတော့ဘေးရမင်းအဲ့ချိန်မှာပြောရမယ်ဆိုရင်ရောသက်တောင်မှ30ကျော်ကျော်လေးပဲရှိသေးတယ်ဆိုဘေးရမင်းကပြောမယ်20ကျော်လောက်လေးပဲရှိရင်ရှိအောင်မယ်ငယ်ငယ်လေးပဲရှိသေးလူတွေမထင်ထားဘူးဘေးရမင်းဆိုအားလုံးကဝိုင်းပြီးတော့နော်ပူတူတူလေးလှုပ်ထားကြကာကွယ်ပေးထားကြတာအားလုံးကအေးမထင်နဲ့ငါညီရောဆိုတာမျိုးပုံစံမျိုးဖြစ်တယ်ဒါမဲ့သူ့ဖေသူ့ဘလို့မြင်လဲဆိုတော့သူဟာတာမန်လူမဟုတ်ဘူးသူကတောခွေးလိုပဲတောခွေးပါလေအရန်ကြမ်းတမ်းတယ်ဟုတ်လားအခုခေတ်ထိစစ်မှုတွေမှာတောခွေးတွေကိုအသုံးပြုစဲပဲဖြစ်တယ်သူတို့ကဒီ wolf လိုမျိုးဝင်းပလွေလိုအမျိုးအစားမျိုးတွေဖြစ်တယ်ယူယူခွေးလိုမျိုးပပီကိုတော့မမြင်နဲ့နော်ကျမတို့လမ်းထိပ်မှာလက်လိုက်ဆွဲတဲ့ခွေးလည်းမဟုတ်ဘူးအဲ့လိုပုံစံမျိုးလည်းမဟုတ်ဘူး okay တကယ်စစ်ခွေးတွေလိုမျိုးဖြစ်တယ်သူတို့ကဒီနှင်းတောင်နေတောတွေအဲ့ဒီထဲကိုသူတို့သွားနိုင်နေအဲ့ဒီထဲမှာပုန်းခိုနေတဲ့เนาะရန်သူတွေကိုသူတို့ဟာကိုက်ဖြတ်ပြီးစားတောက်နိုင်ပြီး train လို့ရတယ်သူတို့ဟာအဲ့လိုမျိုးတရိတ်ဆန်မျိုးဖြစ်တယ်ဘင်းရမျိုးမြင်တဲ့အခါအားလုံးကငါညီလေးချစ်စရာလေးလိုမျိုးမြင်တကယ်တော့သူ့ရဲ့အထဲတွေက spirit ကအဲ့လိုမျိုးမဟုတ်ဘူးဖြစ်တယ်သူဒီတကယ်ကိုပြင်းထန်တဲ့စိတ်သက်ရှိတဲ့သူဖြစ်တယ်ဘင်ယာမင်ဟာဘင်ယာမင်ဟာကျန်တန်းနဲ့တိုးခွေးဆိုကလေးကတေချာပေါက်ကျန်တန်းမှာဖြစ်တယ်ဟုတ်လားတိုးခွေးကနုနေတာမျိုးကျမတို့မမြင်ရဘူးကျန်တန်းနဲ့ရန်သူတွေကြောက်ရတယ်
တိုးခွေးဆိုရင်အဝေးကနေကြားတာနဲ့ပြီလူတွေအကုန်ပြေးပြီဖြစ်တယ်ရိုးရိုးခွေးတော်ကျွန်မဆိုပြေးတယ်နော်ရိုးရိုးခွေးတော်ဘယ်တော့ပဲချစ်စရာကောင်းကောင်းပြေးတာပဲနော်တိုးခွေးဆိုပြောမနေနဲ့တော့ရန်သူတွေသူ့ရဲ့အတန်အဝေးကနေကြားရရဘင်လင်ကိုပြေးနေပြီဖြစ်တယ်ပြီးတော့သူတို့ဟာစစ်မှုမှလည်းတကယ်ကိုအားကောင်းနေသူတွေဖြစ်တယ်အနံ့ခံရန်ကောင်းနေရန်သူရဲ့အနံ့ကိုအဝေးကြီးကနေသူတို့ကမိုင်မောင်းများစွာကနေရနိုင်ပြီးတော့ရှိတဲ့နေရာကိုတာဂက်ကိုတခါတည်းတိတိကျကျမြန်မြန်ဆန်ဆန်ဖြစ်ဖြစ်လက်လက်နဲ့ရောက်နိုင်တာဖြစ်တယ်အဲ့လိုတရဝါမျိုးသူတို့ဟာအင်အားကြီးတယ်သရိတ်စင်ဂျင်တူဝေမဲ့ဘလောက်ပဲနော်အင်အားရှိတဲ့တရိတ်ဆန်ကိုပဲဖြစ်ဖြစ်သူတို့ရဲ့ဒီအင်အားပေါ့နော် strength ကတခါတည်းဖြည့်စည်ပြလို့ရတယ်ကိုက်ပလိုက်လို့ရတယ်ဖေးပလိုက်လို့ရတယ်လူလဲဒီတိုင်းပဲလက်နက်ပါတဲ့လူတွေတောင်မှသူ့ကိုမပြစ်ရသေးဘူး तू ကအရင်ဆုံးခုံအုပ်ပြီးသွားပြီဖြစ်တယ်အရန်ကိုအင်အားကြီးတယ်လျင်မြန်တယ်ဖြစ်လက်တယ်တိကျတယ်ရန်သူရဲ့ချက်ကောင်းဝင် तू တိတယ်အဲ့နေအောင်တခါတည်းလှမ်းပြီးတော့ကိုက်တာဖြစ်တယ်ဟောမှာပိုက်တို့နှလုံးတို့စတဲ့နေရာတွေတခါချက်ကောင်းတခါတည်းပြေးကြိုက်တဲ့တရဝါမျိုးဖြစ်တယ်အဲ့ဒါနဲ့သူ့အဖေကသူ့ကိုနှိုင်းတယ်ပြောရမယ်ဆိုတော့ငါသားလွယ်မှာမဟုတ်ဘူးပြောခြင်းတဲ့ဘွားငါသားလွယ်မှာတော့မဟုတ်ပြောပါငါမလွယ်ဘူးလို့ပြောပါโอเคဟုတ်လားတခါလေးမှလေကျမတို့ကိုလူမြင်တဲ့အမြင်နဲ့ဖះမြင်တဲ့အမြင်တခါလေးတခြားစီဖြစ်နေတယ်အထူးသဖြင့်ကျမတို့ကိုကျမတို့မြင်တဲ့အမြင်နဲ့တောင်မှတခြားစီဖြစ်နေဖះကဘေးရမင်းကိုကြည့်တဲ့အခါမှာဟာအငေဆုံးသားလေးဆိုတော့အားလုံးရဲ့လက်ထဲမှာပဲเนาะဥပြီးတော့ကြီးလာတာဆိုတော့အမလီဘာမှတော့လုတ်တက်မှာမဟုတ်ပါဘူး။ तू ကတော့ငါတို့ကြွေးတာပဲစားရမှာပါ။ငါတို့ပဲသူ့ကိုတသက်လုံးကြည့်ရမှာပါ။အဲ့လိုမျိုးမြင်တာ။ဒါပေမဲ့ဖះတကယ်အဲ့လိုမမြင်ဘူးဖြစ်တယ်။ဒီနေ့တဲ့အဲ့လိုမျိုးကိုယ့်ကိုယ်ကိုမြင်နေတဲ့လူတွေရှိရင်ကျွန်မအားပေးခြင်းနဲ့ဖះတကယ်တဲ့အဲ့လိုမမြင်ဘူး။တဲ့မိသားစုပုံဝင်ကြံတဲ့အဲ့လိုမျိုးပုံသွင်းထားပြီးမယ်ဖះတကယ်တဲ့ကိုမြင်တဲ့အမြင်သက်ဟာကြီးမားတဲ့အရာတွေကိုလုံနိုင်တော်သူဖြစ်တယ်။You have a great potential. Then တင်မဖြစ်နိုင်တဲ့အရာတွေအများကြီးရှိရဲ့။ Then ဒီလူတွေထင်ထားတဲ့အရာနဲ့တခြားစီအရာတွေတောင်တင်လုံးဝလုံးလိမ့်မယ်။ပြီးတော့ကျမအားပေးခြင်းနဲ့ကျမတို့လည်းအရေးကြီးပါတယ်။ယုံကြည်သူညီကောင်မောင်မတွေ။လူတယောက်ကိုကျမတို့လေ judge လုပ်တာမစိုးပါနဲ့။တခါလေကြာရင်ကျမတို့သူကြီးဟဲ့သူကရတာလုပ်တတ်မှာမဟုတ်။အဲသူတော့မခိုင်းနဲ့အဲ့ဒါကျမတို့ဘာဖြစ်လဲ။လူတွေကိုမြင်တဲ့အခါမှာဟိုတခါလေကိုမြင်တာနဲ့ပဲဆုံးဖြတ်တယ်။ဒါပေမဲ့ကျမတို့အမြင်မားတတ်တယ်ပြောပါငါအမြင်လည်းမားတတ်တယ်မားနိုင်တယ်အကယ်အမြင်ရင်ကိုယ့်ကိုတသက်မတ်တဲ့အမြင်မှန်မယ်လို့မတွေးထားနဲ့သင်မတင်ထားတဲ့အရာတွေအဲ့ဒီလူတွေဟာလုံနေနိုင်တယ် Come on အမေသူကတော့လုံနိုင်မှာမဟုတ်ပါကျမဘဝမှာကျမကို surprise ဖြစ်စေတဲ့လူတွေအများကြီးရှိကျမတို့မောင်နှမထဲမှာပင်လေဆရာဂျောရှုအရင်အရန်အေးတာသူမရှိတော့သူ့အကြောင်းပြောလိုက်ဦးမယ်သူကအရန်အေးတယ်ကျမမောင်နှမတွေမှာကျမငငယ်လေးတဲ့ဆိုရှယ်ကောင်းတယ်သူကလိုမျိုးသမားမဟုတ်စကားလည်းမပြောမောင်နှမချင်းအောင်မှလူမပြောတာသူကအဲ့လိုအရန်စကားများတဲ့အထက်မှာငငယ်လေးဝါမပါဘူးသူကသူများနေလေအရန်ရှက်တတ်တာစကားကူးမပြောတာအပြင်လည်းမထွက်ဘူးကျမမင်းကလေးဖြစ်မယ်အရန်အပြင်ထွက်တယ်လမ်းမှာတနေကုန်ရွာရိုးကိုပေါက်ရှောက်ပြီးတော့ကစားတဲ့အထိမှကျမဖြစ်တယ်။ तू ဘရုံးမအဲ့လိုမျိုးမလုပ်ဘူး။ तू ခင်တဲ့လူနဲ့ပဲ तू ပေါင်းတယ် तू တိတဲ့လူနဲ့ပဲ तू စကားပြောတယ်။အဲ့နော်အမေနာပဲအဲ့လိုမျိုးသားမျိုးဖြစ်တယ်။ဒါပေမဲ့အခုကြည့်ကြည့်လိုက်ပါဦးနော်စကားအများဆုံးက तू ဖြစ်တယ်။အေးမမောင်နှမတွေစကားပြောတယ် तू ပဲပြောလို့လို့ကျမတို့ဆိုနားတွေအရင်ကြီးတာနော်။အာနင်ကနည်းနည်းရှော့ပါအောင်နော်ပြန်ပြောရ။ပြီး तू များနဲ့စကားပြောလေ तू ပဲဦးဆောင်တာ။တခါလေသူတပည့်တွေဆိုတော့ညာလုံးပေါက်တယ်အစည်းဝေးတက်ရဟလာဆရာမီတင်ခေါ်တာနည်းနည်းစကားများနေတာအများများဟလာနော်ကျမကြည့်ရခါလုံးဝလူတယောက်ရဲ့အရာကိုကျမတို့တတ်မှတ်သေးတတ်မှတ်ထားလို့မရဘူးတရားဟောဖို့မပြောနဲ့စကားတော်မပြောတဲ့လူကအခုတရားဟောရင်နိုင်နေချီဟောနိုင်နေလုံးဝနော်ဖရားရဲ့ဘိတ်သိက်တကူနဲ့သူဖရားရဲ့အမှုတော်ဆောင်နေတာကိုကျမတို့မြင်ရတယ်အရင်တော့ तू အစာရှောင်စုမတောင်းလို့ကျမကလေ तू စိတ်ဆိုးဘူးတယ်ဘာဖြစ်လို့ तू အစာမရှောင်တာလဲငါအစာရှောင်တာနော်ကျမ तू အရင်ဖြစ်စေချင်တာပေါ့နော်အမဆိုတော့လေအခုကျတော့ तू အစာရှောင်တာကိုရောလိုက်မမီတော့နော်ရက်တရာတွေ6လတွေတမလေးအစာရှောင်လို့မနေတော့မှပြန်လိုက်နေရတယ်ကိုရောမှ तू နောက်ကိုကျမတို့လူတယောက်အခု तू ဖြစ်နေတဲ့အရာတစ်သလုံး तू အဲ့လိုဖြစ်မယ်လို့ကျမတို့ထင်ထားလို့မရဘူးအမေ तू ကပရိုဖက်တစ်မဖြစ်ဘူး
thim tin na wo naw na ga ma ta a prophet pye lon lon tin na lai ma mi de lu le phit twa nai ne ha tu a ko lo lo se healing lai ma phit bu the na ga ma tu ba phit la me so tin ti lo la ba ba lo lu tia wo jumaro judge lo da ma so ba ne am ba ma so phit la nai ne am e tu phe ga be ya min go mien ne kha ma tin ne ni a ko re mien lo le tu me mien mu phaya ye a mien ne mien ne nga ta lwe ma mo ho to khwe lo be phit lai me yan du re go tu ha lyan myan so ne a chat kaung kaung go ti pi lo blaw we de nya go be phit phit tu yak aw twa pi lo phit si de tu phit lai me an ni ye mya do tu phit le pain ya me ha de ke le an ni ye mya de ana ga ma jima pyo me tin ha phaya thakin ye a the ma potential shi de lu phit de twa ba ma so phit nai nai lu phit de twa tadi le tha ya ဘာကြောင့်လဲဆိုဘေးရမင်းကအရန်တော်တယ်ဘလောက်တော်လဲဆိုလို့ရှင်လက်ကျမတို့ပုံမှန်ဆိုလက်ဆိုတာတန်နေဖက်တစ်ဖက်ဆိုတာအမြဲတမ်းရှိရဟုတ်လားဥမာကျမဆိုညာဘက်တန်နေလို့ဖြစ်တယ်စာရေးညာနဲ့ရေးတယ်သမင်းစာညာနဲ့စားတယ်လားအခုပစ္စည်းတန်ညာနဲ့အရင်ဆုံးကောက်ကင်ညာပိုတန်တယ်အဲ့လိုမျိုးလူတွေကဥမာစစ်လက်နဲ့တွေလုတ်ပြီးဆိုလဲသူတို့ကအဲ့ဘက်ကပိုအားတန်တာဖြစ်တယ်နော်ဥမာညာပြစ်မယ်ဆိုဒီဘက်နဲ့ပဲပြစ်တယ်အဲ့လိုမျိုးရှိတယ်လူတိုင်းမှရှိတယ်ဒါပေမဲ့ဘေးရမင်းမျိုးဘလောက်တော်လဲဆိုဘေးရောညာရောနှစ်ဖက်စလုံးတော်တယ်စလနကင်ဘေညာနှစ်ဖက်လုံးကင်နိုင်တယ်ဥမဒါကတချို့ကတစ်ဖက်ကပဲကင်သူကနှစ်ဖက်လုံးကင်ပြီးပြစ်နိုင်အဲ့လောက်ထိဖြစ်တယ်ကျန်းစာမှာမှတ်တမ်းတင်ထားတယ်ကျွန်မအသေးစိတ်မဖတ်တော့ဘူးဘာကြောင့်လဲဆိုလို့ရှိရင်အချိန်မရလို့ဖြစ်တယ်ဘေညာရောနှစ်ဖက်စလုံးတန်တယ်ဘလောက်တန်လဲဆိုရင်နဲ့ပုံမှန်အပြည့်ဘေဘက်ဆိုတော့လူတွေတန်တဲ့လက်မဟုတ်ဘူးနော်အဲ့ဒီဘေဘက်လက်နဲ့လောက်လွေးပြစ်တယ်ဆိုတော့မှလူတယောက်ရဲ့ဇပင်ငိုတောင်မှထိအောင်ပြစ်နိုင်ဇပင်ဆိုတော့မြင်ရလားကျွန်မတို့မမြင်တော့မမြင်ရတဲ့သဘင်ကိုပြင်ဘလို့ထီအောင်ပြင်ပါလေသေးသေးမြင်မြင်လေးအဲ့ဒီလောက်လွဲကားတဲ့ဘေဘက်လက်နဲ့ပြင်တော့မှအဲ့ဒီသဘင်ကိုထီအောင်ပြင်နိုင်တယ်အဲ့လောက်ထိတော်တာဘင်ရမင်းအမျိုးရဲ့စစ်နဲ့ပတ်သက်တဲ့ skills ဖြစ်တယ်ဝါးအဲ့ကြောင့်မို့ပြောတာဖြစ်တဲ့ရာကုတ်ကငါသားအမင်းတို့အထင်မသေးနဲ့ तू ਆ တော်ခွေးဖြစ်တယ်ဒီနေ့လဲကြောက် तू तू အရွယ်ရောက်လာတဲ့အခါမှာ तू အရွယ်ရောက်လာတော့ရာကုတ်ကမမြင်လိုက်ရပါဘူးဆိုရင် तू အသက်ကြီးမှရတဲ့ตาဖြစ်တဲ့အတွက် तू စိုးသေးသွားတာဖြစ်တယ် तू ငငယ်လေးအရွယ်မှာပဲ तू သေးသွားဒါပေမဲ့တနေ့လေကြီးပြင်းလာတဲ့အခါမှာသူ့ရဲ့ตาသမီးတွေကိုဘယံမင်းဟာတင်ပေးတယ်အဲ့ဒီထဲကနေပြီးထူးခြားတဲ့လူတွေပေါ်လာတယ်ခုနလိုမျိုးစွမ်းအားကြီးတဲ့လူအများကြီးပေါ်လာဝေါဟာလေလုယာအာမင်ပြောမှမထင်ထားတာတွေဖြစ်လာလိမ့်မယ်ဂျေဇုတော်နဲ့တွားတဲ့လူတွေရဲ့အသက်တာမှာမတင်ထားတာတွေအများကြီးဖြစ်လာလိမ့်မယ်။ဘယ်မှာဂျေဇုရောနဲ့တွားတဲ့လူတွေအသက်တာမှာမတင်ထားတာတွေအများကြီးဖြစ်လာလိမ့်မယ်။အမင်းပြန်ပြီးတော့သင်ခုနကတော့ကျွန်မပြောတဲ့အရာဖတ်ကြည့်ခြင်းတရားသူကြီးမတ်စာအခန်းကြီး20အငယ်15 16မှာသင်မြင်နိုင်တာဖြစ်တယ်။ Okay သူတို့ဟာလက်ဝဲလက်ကိုသုံးပြီးတော့သပင်တပင်ကိုလောက်လွဲနဲ့မှန်အောင်ပြစ်နိုင်တဲ့သူတွေဖြစ်တယ်။အဲ့သူတို့ကယန်သူကိုတိုက်ဖို့ရန်အတွက်အမြဲတမ်းအစဉ်သက်အနေထားမှာရှိတယ်။ဒါမဲ့အိုးစရာကောင်းတာဘေးရမင်းအမျိုးကအဲ့ဒီစွမ်းအားတွေကိုကောင်းတဲ့နေရာမှာသုံးရင်တော့ကောင်းတာဖြစ်လိမ့်မယ်။ဒါမဲ့ဆိုးတဲ့နေရာမှာသုံးရင်ဆိုးတာဖြစ်လာလိမ့်မယ်။ဘေးရမင်းအမျိုးဟာဣသရေလ12နွေထဲမှာအရန်ထူးခြားတယ်။ကျန်တဲ့17နွေကိုပြန်တိုက်တဲ့အမျိုးဖြစ်လာ။ညီကိုချင်းပြန်တိုက်တဲ့လူဖြစ်လာ။တစ်ချိန်တော့အားလုံးကသူ့ဝိုင်းမိကာပေးရတာ။ညီလေးကိုမထိနဲ့ဆိုတာမျိုးအကူအားအားလုံးကိုသူကပြန်ချတာသူတနွေပဲဖြစ်ဘူးတဲ့ဒါဇလန်ရှိရသူတို့ညီကိုမှ civil war ဖြစ်လာဘာကြောင့်လဲဆိုတော့တရက်မှာတော့ကျွန်မဒါလေးအနေငယ်ရှင်းပြခြင်းနဲ့တရားသူကြီးမဆာခင်မှာဖြစ်တယ်သူတို့ကခါနန်ပြည်မှာဝင်စားတာဖြစ်တဲ့အတွက်ခါနန်လူတွေကအကုန်မကုန်သေးအဲ့မှာသူတို့ ਨੇ အတူတူနေထိုင်ရင်းနဲ့ဘင်ယာမင်မြို့မှာနေထိုင်တဲ့ခါနန်လူတွေကအရင်ဆိုးတဲ့လူတွေဘလောက်ဆိုးလဲဆိုလို့ရှိရင်မာရွဲ့နဲ့ဖရားတွေကိုကိုယ်ွယ်တယ်မာရွဲ့နဲ့မတရားသောမေထုံတွေထဲမှာသူတို့ဟာမွေ့လျော်တဲ့သူတွေအဲ့ဒီအကျင့်တွေကဘင်ယာမင်အမျိုးစီကိုကူးသွားပြီးတော့တနေ့လဲကြတော့လေဝိလူတယောက်ကသူ့မိမနဲ့နော်သူအဲ့ဒီမြို့ကိုလာတယ်လာတော့နေစရာနေရာမရှိဘူးလမ်းမမှာသူတို့ကနေကြအဲ့ချိန်မှာညမိုးချုပ်ခါနေတဲ့ခါမှာအဖိုးအိုကြီးတယောက်ကသူ့ကိုခေါ်ပြီးတော့လာပါငါတို့အိမ်မှာတဲပါဆိုပြီးတော့ခေါ်တယ်ဒါလည်းအဲ့ဒီအဖိုးအိမ်ကဒီလေဝိလူကတဲတယ်တညတဲတယ်သူတို့ကအစတော့ကတကယ်တော့ရေပူးသည့်လူတွေနေတဲ့မြို့မှာသတဲမလို့ဒါပေမဲ့လည်း
လေဝိသားဘာပြောလဲဆိုတော့ဘာပဲဖြစ်ဖြစ်ငါတို့ရဲ့ညီအကိုဖြစ်တဲ့ဘင်ယာမင်ရဲ့မြို့မှာတည်ရင်ပိုလုံးခြုံတာပေါ့အဲ့လိုတွေးပြီးတော့ဘင်ယာမင်မြို့မှာတော့တဲခိုးတာဖြစ်တယ်ဒါပေမဲ့ညာကြတော့ဘာဖြစ်လဲသိလားလူတွေထွက်လာပြီးတော့တကားခောက်တယ်မင်းတို့စီကိုလာတဲ့ယောက်ျားကိုထုတ်ပေးပါငါအဲ့ငါတို့အဲ့ယောက်ျားနဲ့နေချင်တယ်အဲ့ဖြစ်ပြမျိုးကြားဘူးလားကြားဘူးတယ်နော်မှတ်မိလားလောတာရဲ့ခင်မသောရုံနဲ့ဂိုမောရာလို့ဖြစ်တယ်။သောရုံနဲ့ဂိုမောရာချင်းမှာယောက်ျားချင်းနေဖို့ရန်အတွက်တောင်းဆိုတဲ့အိမ်နဲ့ထုတ်ခိုင်းတဲ့ကောင်းငင်တမန်ကိုယ်တော်မှအလွတ်မပေးဘူး။အဲ့ဒီလိုပဲအခုလဲလေဝိလို့လဲအလွတ်မပေးဘူး။သူတို့ညီအကိုချင်းလဲဖြစ်တယ်။မတင့်တော်တဲ့ဒါနော်အလွတ်ရဖြစ်တယ်။ဒါပေမဲ့လဲတောင်းဆိုတယ်။အဲ့ဒီခါမှာအဖိုးရပြောတယ်မလုပ်ပါနဲ့ကျွန်တော်မှသမီးရှိရပေးပါရစေ။မလုပ်ပါနဲ့နော်ဟိုလူကလည်းကျွန်တော်မှမိန်းမငယ်ရှိရပေးမယ်ဆိုပြီးတော့အဲ့လိုမျိုးပြောလေပြောတားလို့မရအောင်နောက်ဆုံးမှအဲ့ဒီလူကသူ့ရဲ့မိန်းမငယ်ကိုထုတ်ပေးလိုက်တယ်ထုတ်ပေးလိုက်တဲ့ခါမှာသူတို့ကမတရားကျင့်တယ်ဒီအမျိုးသမီးကိုပြီးလဲပြောထားခဲ့တယ်အဲ့အမျိုးသမီးကတေခါနီးဖြစ်နေတယ်အဲ့နောက်နေ့မနက်လေကြောက်လေဝိလူကအယမ်းစိတ်ဆိုးတယ်ဒီလောက်ရက်ကိုဘာလို့လဲဆိုအဲ့အမျိုးသမီးသူ့ရဲ့မြီးပေါ်မှာတင်ပြီးတော့သူတို့ခီးသွားတယ်တနေရာလေးရောက်အဲ့အမျိုးသမီးသူ12ပိုင်းပိုင်းလိုက်တယ်โอเคသူကကြောက်စရာရယ်နော်ရုပ်ရှင်ထဲမှာရှိရထင်တာနော်မဟုတ်အပြစ်မှာအဲ့ဒါကတကယ်အပြစ်ပြက်ပြက်12ပိုင်းပိုင်းပြီးတော့တင်မာပဲလေဒီအမျိုးသမီးကဒါပေမဲ့သူ့ရဲ့တေချင်းမှာတခုခုသူက message ပေးခြင်းလေဘာပေးခြင်းလဲဆို12ပိုင်းပိုင်းပြီးတော့ Ethrela 12နွေလုံးသူကအဲ့ဒီခင်မှာတော့နော်စာလိုက်တော့မရှိသေးဘူးပေါ့နော်ဒီအခုခေတ်ဆို DHL လိုမျိုးပေါ့ဒါပေမဲ့သူလည်းသူ့နီးသူဟန်နဲ့လူရှာပြီးတော့12နွေလုံးကိုသူကအဲ့ဒီအမျိုးသမီးရဲ့ခန္ဓာကိုယ်အပိုင်း12ပိုင်းပို့လိုက်ပို့ပြီးတော့ဘာပြောလဲဆိုတော့မြင်းတို့ရဲ့ညီကိုဘင်ယာမင်ဘလို့ဖြစ်နေလဲဆိုတော့လာကြည့်ဦးဘင်ယာမင်မြို့မှာမဖြစ်တဲ့အရာတွေဖြစ်နေပြီပြောပြလိုက်ဟုတ်တယ်မဖြစ်တဲ့အရာတွေဖြစ်နေပြီကိုလူအချင်းချင်းလည်းမသိတော့ဘူးနေတဲ့လူလားလည်းမသိဒီအရာကဟုတ်လားမဟုတ်လားလည်းမသိတော့ဘူးကိုစိတ်ကိုပဲကိုဦးစားပေးပြီးတော့လို့ဘင်ယာမင်ဟာအလွန်အင်အားကြီးပါတယ်အလွန်စိတ်ဓာတ်လည်းပြင်းထန်တယ်ဒါပေမဲ့သူ့ရဲ့ပြင်းထန်မှုကမှားယွင်းတဲ့အရာတွေပြင်းထန်တဲ့အခါမှာပြဿနာအကြီးကြီးတက်တော်တာဖြစ်တယ်။အဲကြောင့်မို့ကျမတို့ကသိဖို့လိုတယ်။ကျမတို့တွေဟာ weapon တွေဖြစ်တယ်။ဖျားရဲ့လက်နက်တွေဖြစ်တယ်။ဒါပေမဲ့ကျမတို့ကမှန်ကန်စွာကိုယ့်ကိုယ်ကိုအသုံးပြုရဖို့လိုတယ်။မှန်ကန်စွာအသုံးခံဖို့လိုတယ်။မဟုတ်ဘဲနဲ့ကျမတို့ရဲ့အာကြီးမှုတွေဟာဖျားအတွက်အသုံးခံတာမဟုတ်ဘဲနဲ့ကျမတို့ရဲ့ဇာတိအတွက်အသုံးခံတာပဲဖြစ်ဖြစ်အကျိုးမရှိတဲ့အရာတွေတော့သွားပြီးအသုံးခံအရင်ကြောက်စရာကောင်းအဲ့လိုမျိုးပြတဲ့အခါမှာကျန်တဲ့ညီအကိုတွေအားလုံးကလည်းနော်စီအစည်းဝေးထိုင်ကြဟာငါတို့ညီရဲ့လောက်ရကိုနော်ဒီအမျိုးအနွယ်ငါတို့ဘယ်လိုမျိုးဖြည့်ရှင်းပေးမလဲဒီလောက်ရကိုငါတို့ရက်တန်းရက်ခိုင်းမယ်ဒါနဲ့တို့ကသွားပြီးတော့ဘေးရမင်းညီကိုပြောတယ်အဲ့ဒီနေ့မှာဒီလိုလောက်ရကိုလုတ်ခဲ့တဲ့လူတွေကိုငါတို့ထုတ်ပေးပါငါတို့တို့တရားစီရင်မယ်မင်းတို့လည်းအဲ့လိုမျိုးအလုပ်တွေထပ်ပြီးတော့မလုပ်ကြနဲ့တော့ဆိုပြီးပြောတယ်ဒါပေမဲ့လေဘယ်ရမယ်မျိုးကမထုတ်ပေးအတ္တမလူတွေကိုလည်းမထုတ်ပေးဘူးသူတို့ကိုယ်တိုင်လည်းနောင်တမရအောင်မင်းတို့ငါတို့ကိုစစ်တိုက်ချင်တိုက်ဆိုပြီးတော့စင်ခေါ်တာဖြစ်တယ်ဝါအဲ့ဒီခါမှာဣသရေလလူတွေကြောင်သွားတယ်နော်ဂျန်နဲ့ဆက်တနွေကြောင်သွားတယ်ဟာငါတို့ညီကိုကငါတို့ပြန်ပြီးတော့စစ်တိုက်ဖို့စင်ခေါ်တယ်တကယ်တော့မဖြစ်တဲ့ကိစ္စဖြစ်တယ်သူတို့ကိုယ်တိုင်ကာကွယ်ပေးခဲ့တာဒီညီကိုကိုသူတို့ကိုယ်တိုင်ချစ်တဲ့ညီဖြစ်တယ်အငေးဆုံးဖြစ်တယ်အဲ့ဒါအလုံးကချစ်ကြတယ်သူသူတို့လည်းမထင်ထားဘူးအမြဲတမ်းမှသူတို့ကဘင်ယာမင်ကိုဆိုမထင်ထားဘူးဖြစ်တယ်အငေးဆုံးဖြစ်တယ်မလုပ်လောက်ပါဘူးအဲ့လိုပဲထင်ထားတာဒါပေမဲ့သူ့ကိုလွတ်ထားတဲ့အခါဘာဖြစ်လာလဲဆိုသူကမှားယွင်းတဲ့လမ်းကိုလိုက်ပြီးတော့ဖြစ်ကျန်တဲ့ညီကိုတွေလည်းမမှားတာမဟုတ်ဘူးအဲ့ဒီအချိန်မှာလူတွေကကိုယ့်မျက်စိတွေမှာကောင်းမယ်ထင်အောင်လုပ်နေကြတဲ့အချိန်ဖြစ်တယ်အမေတို့ရဲ့လောရက်ကအရန်ဆိုးသွားပြီ။ဂိတ်ဆုံးသွားပြီ။အဲ့ဒီအတွက်ကြောင့်မလို့တို့ကလာပြောတာ။စစ်တိုက်ချင်းတိုက်လို့ပြောတဲ့ခါတို့ပြန်ပြီးတော့ဖယားကိုမေးကြတယ်။ကိုတော့ကျွန်တော်တို့တကယ်ပဲသူ့ကိုတိုက်ရမလား။ကျွန်တော်တို့မတိုက်ချင်ဘူး။ကျွန်တော်တို့ရဲ့ညီဖြစ်တယ်။ဒါပေမဲ့ဖယားကပြောတယ်တိုက်ရမယ်။တိုက်ရမယ်။ဘသူ့ကိုရှေ့ကနေစစ်ချီခိုင်းရမလဲ။ယူဒာကိုစစ်ချီခိုင်းမှာဖယားပြောတယ်။အဲ့ခါမှာယူဒာရှေ့ဆုံးကနေစစ်ချီပြီးတော့တိုက်ပထမနေ့မှာသူတို့ရှုံးတယ်။2000သေးတယ်ဘေးရမင်းကနည်းနည်းလေးဟိုဘက်ကလူချီစစ်ချီတာကတိမ့်နဲ့ချီဖြစ်တယ်စစ်တနွယ်နဲ့တနွယ်နဲ့လေတကယ်တော့ဘယ်သူကရှုံးတဲ့နာလဲတနွယ်ကရှုံးတဲ့နာစစ်တနွယ်နဲ့တနွယ်နဲ့ပြီးတော့ဒီဘက်မှာယူရာတို့လိုဇာဘူးလုံးလိုတကယ်တော့စိတ်တကြီးပြီးတော့အင်အားကြီးမာတဲ့စစ်သူရဲတွေအများကြီးရှိတယ်မနိုင်မှုဘေးရမင်းကိုသူတို့ရှော့တွက်လိုက်မိတာမားသွားတယ်
အဲ့ဒါမှမဟုတ်ပြီးတော့တရှုံးမတွက်နေဘူးသူ့မှာโอเคဒါပေမဲ့မဟုတ်တဲ့အရာအတွက်သွားပြီးဟိုမှာတောက်လောင်နေတာပြဿနာတက်တာဖြစ်တယ်အဲ့ဘာဖြစ်လဲဆိုအဲ့စက်တနွေနဲ့တနွေတိုက်တာမစက်တနွေရှုံးပြီးပြန်လာတယ်2000ရှုံးနေညီကိုတည်းအရင်စိတ်တက်ကြစိတ်လည်းမကောင်းဘူးသူတို့ညီတို့သူတို့ပြန်တိုက်ရတာဖြစ်တဲ့အတွက်ပို့ပြီးတော့သူတို့အာရုံတာလည်းပါတယ်မလုတ်ချင်ဘူးသူတို့ကဒါမင်းနောက်တရက်ထပ်တိုက်ရမလားဖခင်မီးတော့ဖခင်ထက်သွားပါနောက်တရက်လည်းသူတို့ပဲရှုံးတယ်တောင်းရှင်းဟာရှုံးတယ်ဟာနောက်တရက်ပြန်တိုက်ရမလားဖခင်မီးတော့ဖခင်ကပြောတယ်သွားတိုက်ပါဒီတစ်ခါမှာတော့မင်းတို့အနိုင်ပေးမယ်ဖခင်ဘာလုပ်တာတရက်ပြီးတရက်ဘာကြောင့်သွားတိုက်ခိုင်းတာလဲသိလားဘေးရမေးကိုနောင်တရစေခြင်းလို့ဖြစ်တယ်မဖြစ်စည်းစေခြင်းစက်တနွေနဲ့တနွေတကယ်သာတိုက်ပဲဆိုစက်တနွေကနိုင်ရမှာတကယ်လို့နိုင်လဲဟိုကအမျိုးပြုတ်မှန်ဖြစ်တယ်သဘောပေါက်မလားအမျိုးပြုတ်ရင်ဣတရီလာဆန်နွေဆိုတာလည်းရှိရမှာမဟုတ်ဘုရားမဖြစ်စေခြင်းဒါမဲ့နောင်တမရတရက်နောင်တရဖို့ခွင့်ပေးနေရနောင်တရဖို့ခွင့်ပေးဒါမဲ့နောင်တမရနောက်ဆုံးမှဘာလုပ်လိုက်ရလဲဘုရားသခင်တို့ဖြက်စီးဖို့ရန်တော့ဖြစ်လာအဲ့တော့အဲ့ဒီမှာတော့ဘေးရမင်းနေရှုံးသွားတယ်ဒါမဲ့ညီအကိုတွေပြန်ပြီးတော့စိတ်မကောင်းဖြစ်ရတယ်ငါတို့လုံးမိတဲ့အပြစ်မှားပြီငါတို့သူတို့ကိုစီရင်မိပြီဆိုပြီးတော့ပြန်ပြီးတော့စိတ်မကောင်းဖြစ်ဒါဝန်နေစရာကောင်းတဲ့ story ဖြစ်တယ်။ဒါပေမဲ့ဘာကြောင့်မလို့ကျွန်မဒါကိုပြောပြနေရလဲ။သူ့ရဲ့အယီချင်းနဲ့သူ့ရဲ့အားကြီးမှုတွေဟာမှန်ကန်တဲ့အရာအတွက်မတုံးတဲ့အခါမှာကျွန်မပြောမယ်ဂျေဇူးတော်ဆိုတာကိုလှုပ်ချင်တာလှုပ်ဖို့မဟုတ်။ဂျေဇူးတော်ဆိုတာကဖခင်ရဲ့အလိုတော်ဆောင်မှုဖြစ်တယ်။ကိုလှုပ်ချင်တာလှုပ်ဖို့အတွက်သုံးတဲ့အခါမှာအားလုံးတော့ဝန်နေစရာဖြစ်လာတယ်။သူတယောက်ပဲဝန်းနေရတာမကောင်းကျန်တဲ့ညီကိုတွေတို့ပါဝန်းနေစရာဖြစ်လာအချို့ညီကိုတွေကျမတို့ဖျားเจ้าမှာကျေးဇူးတော်ပဲဆိုလှုပ်ချင်တာလှုပ်သူပဲဝန်းနေရတာမဟုတ်ဘူးအသင်းတော်လည်းဝန်းနေရတယ်လူတွေလည်းဝန်းနေရသူနဲ့ဆက်ဆိုင်တဲ့မိသားစုတွေလည်းဝန်းနေရအဘေးရမယ်ဟာကျေးဇူးတော်ခံစားမျက်နှာသာရှိရဲ့လုံနိုင်တဲ့အစုကျေးဇူးတွေအများကြီးရှိရဲ့ဒါပေမဲ့လေဖျားအတွက်အသုံးတော်မခံသူ့လိုလိုမျိုးပဲဘေးရမယ်မျိုးနေတဲ့ထွက်လာတယ်ရှင်မရင်ရှောလို့ရှောလို့ရှိမရင်မဖြစ်ခင်ကလေးကပင်လေသူကထူကြတဲ့လူဖြစ်တယ်။နိုင်ငံမာတဲ့အစင်းလှဆုံးလူဖြစ်တယ်တဲ့။အစင်းအလှဆုံးဒါတန်းစာရေးထားတာနော်။ပြောမယ်ဆိုဒီခေတ်မှာလို့ Miss Dare Miss တွေပြိုင်မယ်ဆိုရင် Okay ကဘာမှာတော့ Miss Universe ပဲရှိရပါတော့။အကယ်လို့များ Mr. Universe ရှိမယ်ဆိုသူရမှာဖြစ်တယ်။ Okay Mr. Universe တရှိမယ်ဆိုရင်ယောက်ျားလေးအလှပြိုင်ပွဲတာရှိမယ်ဆိုရင်သူရမှာဘာလို့ဆိုဣသရေလနိုင်ငံမှာအစင်းအလှဆုံးသူဖြစ်တယ်။ထူးခြားတော့သူတွေထပ်ပြီးရေးထားတယ်။ဘာထူးခြားလဲတော့သူကအတိအကျတော့မရေးဘူး။ဒါပေမဲ့တေချာတာတော့တစုံတစ်ခုတော့သူကထူးခြားတယ်။သူရဲ့အပြောအဆိုသူရဲ့သူ့ကိုယ်သူ carry out လုပ်တဲ့ပုံစံဒါမှမဟုတ်လေသူရဲ့စစ်ရေးပဲအမှထူးကိုထူးခြားတယ်သူဟာ။ show လို့ကအဲ့လိုလူမျိုး။ဘင်ရမင်းနဲ့အမြဲတမ်းဘာဖြစ်လဲ။ Jesus တော့ခံစား။အမြဲတမ်းထူးခြားတယ်။ဒါပေမဲ့အစတော့ကောင်းတယ်။အာဖခင်ပြောတဲ့အရာအားလုံးလုပ်တယ်။နောက်လေကြောက်ဖယောင်းမခိုင်းတာတွေရှောက်လို့တော့သူ့ဘာသူရစ်ပူစောတယ်ဖယောင်းမခိုင်းတဲ့အရာတွေကိုလုတ်ပြီးတော့နော်ဟိုသူတိန်ချင်တာတွေကိုသူတိန်ထားတယ်ဖြက်စီးခိုင်းတဲ့ရန်သူမဖြက်စီးဘူးတိန်ထားတယ်ခိုးပြီးတော့လုတ်တာတွေပေါ်လာအဲ့တော့ဘာဖြစ်ရလဲဖယားသခင်သူ့ကိုဖယ်ရတော့တယ်ရှိုးလို့ကိုတဲ့ဘိတ်သိမ့်မိတဲ့အတွက်နောင်တရတယ်ရှစ်မွေလာလဲဝန်းနေရတယ်အားလုံးလဲဝန်းနေရတယ်သူလည်းပဲဖယားဖယ်ခြင်းခံတကယ်တော့ယူဒာကရှင်ဘုရင်ဖြစ်ရမှာတကယ်တော့ဒါမပေးရမယ်ဟာအရင်ဆုံးသွားပြီးတော့ဣသရေလနိုင်ငံရဲ့ရှင်ဘုရင်သွားဖြစ်တယ်။ယေရှုတော်ဖြစ်တယ်။ဒါပေမဲ့သူ့ရဲ့အခွင့်အရေးသူကောင်းကောင်းအသုံးပြုလားမပြုတကယ်တော့ဖခင်ရဲ့အကြံစီရပါပြောလဲဆိုရှင်မွေလာပြောတယ်မင်းသာနှိမ်ချမယ်ဆိုဖခင်တကယ်မင်းရောမင်းရဲ့သားမျိုးတွေကိုပါဒီနန်းကိုပေးมาဖြစ်တယ်။ဘာကြောင့်လဲဖခင်ချစ်လို့တတမျက်နှာသာပေးတာတတမျက်နှာသာခံစားရတာဒါမဲ့သူတို့အလိုအတွက်သူတို့သုံးတဲ့အခါမှာမှားရွံ့တဲ့ရတဲ့သူသုံးတဲ့အခါမှာဒုက္ခရောက်အဖေဒါမဲ့အမဒါဝိတ်ဆိုတဲ့လူငယ်လေးကြတော့ဒါဝိတ်ကကြတော့ယူရမျိုးနွယ်ရဖြစ်တယ်သူကကြတော့ဘာမှအရေးချင်းများများဆဆမရှိအခွင့်အရေးလည်းမရှိတိုးထဲမှာပဲနေရတယ်အကိုတွေမျက်နှာရလာသူမျက်နှာမရောက်အဖေမျက်နှာတော့မရောက်တိုးထဲမှာပဲနေရတယ်အဲ့လိုမျိုးရောက်သွားတာတော့မှတခါတည်းဟောအဖေရဲ့သမင်းကြိုင်တွေအစားအသောက်တွေပို့ခိုင်းလို့သွားရတာစစ်သေးတော့ပါဝင်ခွင့်မရယောက်ျားလေးပြန်စစ်တက်ရတယ်အဲ့ဒီချိန်မှာပါဝင်ခွင့်တော့မရအဲ့လောက်တိ reject လုပ်ခံရတာဒါပေမဲ့သူကသူ့မှာရှိတဲ့အရာကိုဖျားအတွက်သူပေးတယ်သူ့လက်ထဲမှာရှိတဲ့ loss လွင်လေးပဲရှိတာဒါပေမဲ့သူကစိန်ခေါ်တယ်ငါ goal ရက်ကိုတိုက်မယ်အားလုံးက goal ရက်တိုက်ဖို့ကြောက်နေတာဖြစ်တယ်အဲ့မှာအားလုံးထဲအရက်ရှည်တဲ့
show လို့ကိုယ်တိုင်ကကြောက်နေစစ်လက်နဲ့တွေအကုန်ရှိရတန်ချက်ကားတွေအကုန်ရှိရဓာတ်တွေရှိရခမောက်တွေရှိရเนาะအကုန်ရှိရဒါပေမဲ့ကြောက်နေတယ် तू อ่ะဟိုမှာဒါဝိတ်ဘာမှမရှိဘူးဒါပေမဲ့ပြောတယ်ကိုတော့ကျွန်တော်တော့မှာအဲ့တော့အရေးကြီးကဘာလဲဆိုကျွန်တော်တို့ဖခင်နိုင်ငံတော်တွေမှာစုဂျေစုတွေအယီချင်းတွေအယီသွေးတွေရှိတယ်ကောင်းပါတယ်ဒါပေမဲ့ဖခင်အတွက်အဲ့ဒါမဖြစ်ဘူးဆိုရင်အလကားပဲဖခင်အတွက်ဖြစ်ဖို့လိုတယ်အချို့ကအရင်ပြောပြတယ်ငါမအကြီးချင်းဘလောက်ရှိငါစကားပြောဘလောက်ကောင်းလဲငါပညာအကြီးချင်းဘလောက်ရှိငါဝင်ငွေကဘလောက်ငါမင်းနဲ့ပိုတာတယ်သိလားဆိုတာမျိုးလှုပ်ချင်တယ်ဒါပေမဲ့ကျွန်မပြောမယ်အမှန်တိုင်းပြောမယ်ကျွန်မစိတ်မဝင်စားဘူးဖြစ်တယ်တင်းတင်းပတ်စံလာကဘလောက်ပဲရရအကြီးချင်းဘလောက်ပဲရှိရှိအဲ့ဒါတွေဖျားတော့မဖြစ်ဘူးဆိုရင်တင်းဘာမှမဟုတ်ဘာမှမဟုတ်ဒါဝေးကဘာမှမရှိဘူးလောက်လွဲလေးနဲ့ကြောက်တုံးလေးပဲရှိတယ်ဒါပေမဲ့ဖျားတော့ဖြစ်တဲ့အခါမှာအဲ့ဒါကဟိုမှာလူဘလူးကြီးကိုဖြူချဖို့ရန်အတွက်ဖြစ်လာတယ်။အာမင်။ဒီနေ့ကျမတို့မှာရှိတဲ့အရာလေးကိုအရေးကြီးတာအသုံးခံဖို့ရန်အတွက်ဖြစ်တယ်။ဘုရားသခင်ကအဲ့ဒီလူတွေကိုဗိတ်သိပ်ပြီးတော့အသုံးပြုမှာဖြစ်တယ်။ဟာလေလုယာအာမင်။အဲ့တော့ဘေးရမင်းမျိုးနယ်ထဲမှာအားကြီးတဲ့လူတွေပေါ်လာတယ်။အာမင်အချို့တွေဟာအဆုံးသတ်မကောင်းဖြစ်တယ်။အာမင်အဆုံးသတ်ကောင်းတဲ့လူတွေလည်းရှိတယ်။အဲ့ဘာလို့လဲဆိုတော့မော်ရကေနဲ့အေးသထာသူတို့ဟာဘေးရမင်းမျိုးနွယ်တွေဖြစ်တယ်။အဲ့ဒီနောက်ထပ်ဘာတူလဲသိလားဓမ္မသက်မှာရှောလူဖြစ်တယ်ပိုးလူဖြစ်လာမယ်ရှောလူသူဟာဘင်ယာမင်မျိုးနွယ်ဖြစ်တယ်သူကြတော့ပြောင်းမြန်သူကအဆမကောင်းသူလဲတအားစိတ်အားကြီးရဘင်ယာမင်ရဲ့စိတ်အားကြီးရကျွန်မပြောရနော်သူတို့ဟာအားကြီးတဲ့အမျိုးနွယ်ဖြစ်တယ်လျင်မြန်တဲ့ဖြက်လက်တဲ့တိကျတဲ့လူတွေဒါပေမဲ့သူကြတော့ဖျားတွေ့စိတ်အားကြီးရဒါပေမဲ့မှားယွင်းတဲ့နေရာမှာတော်ပြီးစိတ်အားကြီးယေရှုရဲ့နာမကိုမုန်းတယ်သူကအဲ့တော့ယေရှုကိုနောက်လိုက်တဲ့လူတွေကိုသူကတတ်တယ်ဒါပေမဲ့ဖျားသူ့ပြောင်းလဲပြီးလိုက်တဲ့အခါမှာကြည့်ပါသူဟာဖခင်အတွက်ကြီးမားတဲ့လက်နက်ဖြစ်လာတယ်။တပါးမျိုးသားတွေကိုသာသနာပြုတဲ့သူဖြစ်လာတယ်။ဖခင်ရဲ့နာမအတွက်အသက်ရှင်နေသူဖြစ်လာတယ်။အဲ့မှန်ကန်စွာရွေးချယ်ဖို့ပဲလိုတာ။ဖခင်အတွက်အသက်ရှင်မလား။ကိုယ့်ရဲ့စိတ်ကိုယ့်ရဲ့အလိုအတွက်ပဲကျွန်တော်တို့အသက်ရှင်မလား။ဒီနေ့ရွေးချယ်ပါ။ဘေးရမင်းမျက်နှာသာဟာသင်ပေါ်မှာရှိ။ဖခင်အသင်ကောင်းကြီးပေးခြင်းနဲ့ဖခင်သင်နဲ့အတူတူအလုံးလုံးချင်းနဲ့ဟာလေလုယာဒါပေမဲ့ကျမတို့ဘက်ကနေဖခင်အတွက်အသက်ရှင်မယ်ဆိုတော့ဆုံးဖြတ်ချက်တော့ချဖို့ရန်အတွက်လိုအပ်တယ်။အာမင်အဲ့တော့ဒီနေ့မှာကျမနဲ့အတူတူစက္ကဆုတောင်းရအောင်ကိုရောကျွန်တော်ကျမဘေးရမင်းရဲ့ဗိတ်သိမ့်ခြင်းနဲ့တွားခြင်းနဲ့